Hello everyone. Today, let's proceed to Unit 36, talking about your work. နော် မေးရဲ့အလုပ်အကြောင်းပြောချင်ပါနော် ဒီမှာကျမတို့ဘိုင်းလေးဘိုင်းကိုလေ့လာမှာဖြစ်တယ် Part A ကတော့ What do you do? နင်ဘာလုပ်လဲ Part B ကတော့ What does that involve? နော်နင်ဘာတွေကိုအတိအကျလုပ်ရမလဲနော်မေးရဲ့အလုပ်မှာဘာတွေအတိအကျလုပ်ရမလဲဆိုတာမျိုးပေါ့နောက်တစ်ခုကကြတော့ pay လစာလောက်အားခနော် conditions ဒါကတော့နောက်ဆုံးပေါ့နော်အခြေအနေဖြစ်တယ်ဆိုတော့ part A လေးကိုကြည့်ရအောင် What do you do? People can ask what do you do in different ways. You can answer in different ways. နော်လူတွေကတဲ့နင်ဘာအလုပ်လုပ်လဲဆိုတာကိုသူတို့နီးလက်အမျိုးမျိုးမေးခွန်းအမျိုးမျိုးနဲ့မေးနိုင်တယ်အဲ့တော့နင်လည်းပုံစံအမျိုးမျိုးနဲ့ဖြေနိုင်တယ်ဆိုတော့ဒီ A လေးကိုကြည့်အောင်နော်What do you do? နင်ဘာအလုပ်လုပ်လဲဆိုတော့ဘယ်လိုပြန်ဖြေနိုင်လဲ I work in sales ဒါမှမဟုတ်ရှင် I work in marketing or I work in a bank အဲ့လိုမျိုးပေါ့နော်ငါအယောင်စီးလုပ်တယ်ဒါမှမဟုတ်လို့ရှိရင်ဗာလဲဒီဈေးကွက်တင်ရောင်းချတာတွေလုပ်တယ်ဒါမှမဟုတ်လို့ရှိရင် bank မှာလုပ်တယ်ဆိုပြီးတော့ပြန်ဖြေလို့ရတယ်နောက်တစ်ယောက်ကဘယ်လိုမေးနိုင်လဲ What do you do for a living ဆိုတာလဲနင်ဘာအလုပ်လုပ်လဲပဲเนาะဒီတိုင်းအတိအကျပြန်လိုက်တော့နင်အသက်ရှင်ဖို့အတွက်နင်ဘာလုပ်လဲပေါ့နော်အဲ့လိုဆိုတာအတွက်နင်ဘာအလုပ်လုပ်လဲဆိုတာမေးချင်တာဖြစ်တယ်ဆိုတော့ဘယ်လိုဖြေနိုင်လဲ I'm a doctor or I'm a hairdresser etc နော်ငါဆရာဝန်ဖြစ်တယ်ဒါမှမဟုတ်ရှင်ကစပင်ညက်တဲ့လူဖြစ်တယ်ပေါ့နော်ဒါမျိုးမျိုးဖြေလို့ရတယ်နောက်ဆုံးတစ်ခုကဘယ်လိုမျိုးမေးနိုင်သေးလဲ What's your job ဒါကတော့ very clear နော်နေ့လောက်ကဘာလဲဆိုတော့ I work for Union Bank or I work for Fiat or I work for Sony เนาะ something like this လိုမျိုးဖြေလို့ရတယ်ဆိုတော့ဒါလေးတွေကြည့်ထားဖို့ကသူများတွေဘယ်လိုမျိုးမေးလာလားကိုကနားလည်နိုင်ရမယ်ပြီးတော့ကိုကချက်ချင်း response လုပ်နိုင်ရမယ်เนาะ okay part B ကိုကြည့်အောင် what does that involve เนาะအဲ့ဒီမေးရဲ့အလုပ်မှာဘာတွေအတိအကျလုပ်ရလဲဆိုတာမျိုးပေါ့เนาะဆိုတော့ဒီမှာwords လေးတချို့ကြည့်အောင်เนาะ consultants ဆိုတာကဗာလဲအကြံပေးပုဂ္ဂိုလ်ပြောတာဆိုတော့ consultants တွေရဲ့အလုပ်ကကြတော့သူများတွေကိုဆွေးနွေးညှိနှိုင်းပေးရတယ်အကြံပေးရတယ်เนาะ advice ကကြတော့ဗာလဲအကြံပေးသည်သူ့ကိုနောက်အနေနဲ့ကတော့ advice เนาะ advice နဲ့သုံးတယ် set up ကကြတော့ဗာဖြစ်လဲတခုခုကိုစတင်တာဒါမှမဟုတ်လို့ရှင်တည်ထောင်တာမျိုးတော့မသုံးတယ်เนาะ deals with ကကြတော့ရင်ဆိုင်နေရတယ်ဆက်ဆံနေရတယ်ပေါ့เนาะကင်တွယ်ဖြည့်ရှင်းနေရတယ် handle နဲ့အတူတူပဲเนาะ handle လည်းအဲ့လိုပဲကင်တွယ်ဖြည့်ရှင်းရတာမျိုးပေါ့เนาะ marketing ကကြတော့သိပါတယ်ဒီဗာလဲဈေးကွက်တင်ရောင်းချတာမျိုးတွေခေါ်တယ်responsible for ဆိုတာကတခုခုအတွက်ကိုတာဝန်ယူရတာเนาะဒီ in charge of နဲ့တူတူပဲเนาะအဲ့သူတို့နှစ်ခုကအဓိပ္ပာယ်တူတူတယ် in charge เนาะတခုကိုတာဝန်ယူရတယ်လူကြီးပေါ့เนาะ products ဆိုတာကြတော့ထုတ်ကုန်ပစ္စည်းတွေပေါ့เนาะ produce ကကြတော့ထုတ်လုပ်တယ် runs ကကြတော့သူ့ကိုအမျိုးမျိုး verb အနေနဲ့အမျိုးမျိုးသုံးလို့ရတယ်။ပုံမှန်ဆိုလို့ရှိရင်တော့ကျမတို့သိထားတာက run ဆိုတာပြည့်တာပေါ့နော်။ဒါပေမဲ့ business တစ်ခုကိုစတင်တာဒါမှမဟုတ်လို့ရှိရင်တည်ထောင်တာလုပ်ကင်တာမျိုးကိုလည်း run နဲ့သုံးတယ်ပေါ့နော်။ဦးစီးတယ်ကာမကန်တက်ဖြစ်ရှင်းတာကိုလည်း runs နဲ့သုံးတယ်ပေါ့နော်။အနည်းဆိုလို့ရှိရင်တော့ s ထည့်တာပေါ့နော်။နောက်တစ်ခု day to day ဆိုတာကတော့တစ်နေ့ပြီးတစ်နေ့ပေါ့နော်။နေ့စဉ်ဖြစ်ပျက်နေတဲ့ဟာကိုပြောတာဖြစ်တယ်။ admin ကကြတော့ဗာဖြစ်လဲစီမံခန့်ခွဲမှုကိုပြောတာဆိုတော့နောက်ဆုံးတစ်ခုကတော့ complaints ဆိုတာကဗာလဲမကြေမနက်ဖြစ်တာတယောက်က complaint တက်တယ်ဆိုလို့ရှင်ကိုကိုပြစ်တင်တယ်မကြေမနက်ဖြစ်တာဒါမျိုးပေါ့နော် okay ဒီမှာဖတ်ကြည့်အောင်เนาะတက်တယ်လို့ရှင်အတူတူဖတ်ပေးစီချင်တယ်เนาะကိုလိုက်ဖတ်ပေါ့နော်James and Emma are business consultants.They advise people who want to set up a business, especially in health and fitness. James deals with the marketing, while Emma is responsible for products such as towels, equipment, beauty products, etc. နော်ဒီ James နဲ့ Emma တို့ကတဲ့ဒီစီးပွားရေးအကြံပေးတွေဖြစ်တယ်ပေါ့နော်သူတို့ကဘာဖြစ်လဲလူတွေ
business လုပ်ဖို့အတွက်ကို business တစ်ခုစတင်မှုအတွက်ပေါ့နော်အကြံပေးရတယ်အထူးဖြင့်ပေါ့နော်ဒီကျန်းမာရေးတွေ fitness တွေပေါ့နော်ပြီးတော့ James ကတဲ့ဒီပစ္စည်းဘယ်လိုခေါ်မလဲဈေးကွက်ပေါ့နော်ဈေးကွက်တင်ရောင်းချတာနဲ့ပတ်သက်ပြီးတော့သူကဂိုင်တွေဖြစ်ရှင်းရတယ်အမကတော့ဗာလဲဒီ product တွေเนาะဒီထုတ်ကုန်ပစ္စည်းတွေအတွက်တာဝန်ယူရတယ်ဥပမာဒီ tower တို့မျက်နှာတုပ်ပေါ်တွေပေါ့နော် tower ခေါ်တာပေါ့ equipment ဆိုတာကဒီဟိုပေါ့နော်ပစ္စည်းကိရိယာတွေဒီအလှကုန်ပစ္စည်းတွေအဲ့ဒါတွေအတွက်ကိုသူကတာဝန်ယူရတယ်တဲ့ဒီမှာ common mistakes လေးတွေကိုကြည့်အောင်เนาะ I have a lot of work to do not I have a lot of works to do เนาะဒါလေးသတိထား a lot of ရဲ့နောက်မှာ as မထည့်အောင်ပေါ့เนาะအထူးဖြင့်ဒီမှာ work မှာပေါ့เนาะဒီမှာ as မထည့်အောင်ထည့်ရင်မှားတယ် she advised me not she advised me เนาะဒီ verb အနေနဲ့သုံးတဲ့အခါမှာ advice เนาะနဲ့သုံးတဲ့ advice ဆိုရင်မှားတယ်เนาะ but she gives me advice เนาะ noun အနေနဲ့သုံးတာကြတော့ advice ဖြစ်တယ် my job involves a lot of trouble or my job involves traveling not my job involves to travel เนาะဒီမှာက a lot of trouble လို့သုံးလို့ရမယ်ဒါမှမဟုတ်လို့ရှိရင် traveling နဲ့သုံးလို့ရမယ်เนาะဒါပေမဲ့ involves to travel ဆိုရင်မှားတယ်တဲ့နောက်ဆက်ကြည့်အောင်เนาะAmy is a manager in a veterinary surgery. She runs the day-to-day business of the surgery and is in charge of a small team, 3 receptionists, an accounts manager, and a secretary. Her work involves a lot of admin, such as buying food, medicine, and equipment. She also handles any complaints that customers make. Amy ကတော့တဲ့ဒီဆေးရုံပေါ့နော် veterinary surgery ဆိုတာကတိရစ္ဆာန်ဆေးရုံပြောတာเนาะအဲ့မှာ manager ဖြစ်တယ်သူကဗာလဲဒီနေ့စဉ်ရက်ဆက်ပေါ့နော်ဒီဖြစ်ပျက်နေတဲ့အရာတွေကိုကန့်တွယ်ဖြစ်ရှင်းရတယ်ပေါ့နော်ဒီ surgery ရဲ့ business ပိုင်းနေပြီးတော့ဒါဒီ team အငယ်လေးတွေမှာလည်းဥဆောင်ရတယ်ပေါ့နော်အဲ့မှာဘယ်သူတွေပါလဲဆိုလို့ရှင် receptionist 3ယောက်ရှိမယ် account manager ရှိမယ်ပြီးတော့ secretary ရှိမယ်ပေါ့နော်သူမရဲ့အလုပ်မှာဒီ admin ဘိုင်းတွေပေါ့နော်စီမံခန့်ခွဲမှုတွေတော်တော်ပါဝင်တယ်တဲ့ဥပမာဒီအစားအသောက်တွေဝယ်ရတာတွေဆေးဝယ်ရတာတွေပြီးတော့ဒီပစ္စည်းတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့သူစီမံခန့်ခွဲရတယ်ပြီးတော့ဒီcustomer တွေလုပ်တဲ့ complaint မှန်သမျှကိုလည်းသူကဂိုင်းတွေဖြေရှင်းနေရတယ်တဲ့ဆိုတော့ဒီကွင်းဆက်ကွင်းပိတ်နဲ့ဟာလေးတွေကိုလည်းဖတ်ကြည့်ပေါ့နော်ဒါလေးကအဓိပ္ပာယ်ဒီ bold words လေးတွေကိုအသေးချာပြန်ရှင်းပြထားတာဖြစ်တယ်နော် okay ဆိုတော့ part C ကိုကျမတို့ဆက်လေ့လာကြမယ် pay ဟိုပါပေါ့လောက်အားခါပေါ့နော် are paid ဆိုတော့ကြတော့လောက်အားခါရတယ်ပေါ့နော် salary ဆိုတာကလည်းဘယ်လိုခေါ်မလဲလစာပေါ့နော် paid ကလည်းလစာပဲ wages ကလည်းလစာပဲလစာမဟုတ်တဲ့လောက်ခပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုစာပိုက်ထဲမှာပြန်ပြီးတော့ရှင်းထားတယ်เนาะအဲ့ခါကျမှသိစိတ်လေးလာကြမယ် income ဆိုတာကတော့တစ်နှစ်စာဝင်ငွေပြောတာဖြစ်တယ်เนาะ earn ကလည်းဝင်ငွေကိုပဲပြောတာเนาะလုပ်နိုင်တယ် earn တို့ earn money တို့ make money တို့ဆိုတာပတ်စံရှာနိုင်တယ်လုပ်ပတ်စံရှာတယ်လုပ်တာအဲ့ဒါမျိုးပြောတာပါเนาะa year ဆိုတာကတစ်နှစ်ဖြစ်တယ် income tax ဆိုတာကကြတော့အခွန်ပေါ့နော်လောက်အားကအခွန်လို့ပြောမလားเนาะဒီအစိုးရကိုပေးရတဲ့အခွန်ပြောတာဖြစ်တယ်เนาะမိမိရဲ့လောက်ခလောကမှာလစာတွေကနေပြီး percentage နဲ့ပေးရတာမျိုးပြောတာဖြစ်တယ်ဆိုတော့ဒီမှာကြည့်ရအောင်ဖတ်ကြည့်အောင်เนาะ most workers are paid every month this is called a salary sorry ပြန်ဖတ်မယ်เนาะMost workers are paid every month. This is called a salary. Your income is the total amount of money you receive in a year. This might be money from one job. It might be money from 2 jobs. We can express this in different ways. My income is about 25,000 pounds, or I earn or I make about 25,000 pounds a year. Some of that income you can keep, but some goes to the government
In the UK, this is called income tax. Example, I lose 20% of my income in income tax. ဆိုတော့ဒီမှာပြောလဲเนาะအလုပ်သမားအများစုဟာတဲ့လတိုင်းမှာလကလောက်အားကရတယ်ပေါ့เนาะအဲ့ဒါကို salary လို့ခေါ်တယ်လစဉ်ရတဲ့လကကို salary လို့ခေါ်တယ်เนาะမင်းရဲ့တဲ့ income ဆိုတာကတော့တဲ့ဒီတစ်နှစ်စာပေါ့เนาะတစ်နှစ်စာလုပ်တဲ့တစ်နှစ်လောက်အားခါကိုတစ်နှစ်စာတွက်ပြီးတော့အဲ့ဒါကို income လို့ပြောတာဖြစ်တယ်ပေါ့เนาะတစ်နှစ်စာလောက်အားခါကိုပြောတာဖြစ်တယ်အဲ့ဒါကအလုပ်တစ်ခုတည်းကလည်းဖြစ်နိုင်မယ်ဒါမှမဟုတ်လို့ရှိရင်အလုပ်နှစ်ခုလုပ်တဲ့လူနှစ်ခုလုပ်ပြီးတော့ရတာကိုလည်းဖြစ်နိုင်တယ်ပေါ့ဘာဖြစ်တစ်နှစ်လုံးရတဲ့လောက်အားခါအကုန်လုံး income လို့ခေါ်တယ်အဲ့ဒါကိုဒီအမျိုးမျိုးဖော်ပြလို့ရတယ်ပေါ့နော်ဥပမာဆိုလို့ရှိရင် my income is about 25,000 လို့လည်းပြောလို့ရတယ်လို့ I earn about 25,000 a year ဒါမှမဟုတ်လို့ရှိရင် I make about 25,000 pound a year လို့လည်းပြောလို့ရတယ်ပေါ့နော်ငါ income ဒါမှမဟုတ်လို့ရှိရင်ဘာဖြစ်လဲငါ income ကပေါင်2500ဖြစ်တယ်ဒါတစ်နှစ်လုံးလာစားပြောတာเนาะဒါမှမဟုတ်လို့ရှိရင် I earn ငါလုပ်နိုင်တယ်ပေါ့နော်ငါရှင်ဝှရှာတယ်ငါရဲ့လာစားပဲတူတူပဲပေါ့နော်အဲ့ဒါတစ်နှစ်ကိုပေါင်2500လောက်ရှိတယ်ဒါမှမဟုတ်လို့ရှိရင် I make เนาะ about 25,000 pound a year လို့လည်းပြောလို့ရတယ်ပေါ့နော်ဒါအခေါ်အဝေါ်လေးတွေပေါ့နော်ပြီးတော့တချို့ income တွေကိုတော့နင်သိမ်းထားလို့ရတယ်ဒါပေမဲ့တချို့ကတော့ government စီသွားတယ်တဲ့ UK မှာဆိုလို့ရှိရင်ပေါ့နော်အဲ့ဒီ government ကိုအခွန်ပေးရတာမျိုး income tax လို့ခေါ်တယ်ဥပမာဆိုလို့ရှိရင်တဲ့ငါရဲ့လစာတစ်နှစ်စာလစာတွေက 25% ကဘာဖြစ်လဲ income tax ပေးရတယ်ပေါ့နော်အစိုးရကိုပေးရတယ်တဲ့ language help ကိုကြည့်အောင်နော် a salary is money paid to professional people example doctors or teachers and to office workers for the work they do and is usually paid into a person's bank account every month. Wages are usually paid for each hour, day, or week of work to people who do more physical jobs, example building or cleaning. ဒီမှာက salary နဲ့ wages ရဲ့ခေါ်ပေါ့နော် salary ဆိုတာလည်းလစာပဲ wages ဆိုတာလည်းလစာဆိုတာတက်လောက်အားခပေါ့နော်ဆိုတော့ salary ဆိုတာဘယ်လိုလူမျိုးတွေလဲဆိုတော့ဒီတက်မွေးဝမ်းကြောင်းပညာလုပ်တဲ့လူ professional ပေါ့နော်အဓိက professional အလုပ်တဲ့လူတွေဥပမာဆိုလို့ရှိရင်ဆရာဝန်တို့ဆရာမတို့ပေါ့နော်ပြီးတော့ office ရုံးတွေမှာအလုပ်တဲ့လူတွေပေါ့နော်သူတို့တွေကိုတလားစဉ်ရတဲ့ဟာကိုလစာလို့ခေါ်တယ်အဲ့ဒါတွေကပုံမှန်အားဖြင့်ဆိုလို့ရှိရင်လတိုင်းမှာ bank account တွေကိုခါတဲ့တိုက်ရိုက်ရှောက်တယ်နော် wages ဆိုတာကြတော့လစဉ်မဟုတ်ဘူးသူတို့ကဒီဥပမာဒီလောက်အားခရတဲ့လူမျိုးတွေဆိုတာကဒီဘယ်လိုခေါ်မလဲတာရလောက်အလုပ်နဲ့ပတ်သက်ပြီးဥပမာဆိုလို့ရှိရင်စောင့်တာတို့ဒါမှမဟုတ်လို့ရှင်တက်ရှင်ရေးသမားတို့ဒါမှပယံတို့ပေါ့နော်အဲ့ဒါမျိုးတွေကိုပြောတာပေါ့နော်သူတို့ဆိုလို့ရှင်နိုင်ပိုင်းအလုပ်တာရှိတယ်တရက်နိုင်ပိုင်းနဲ့လုပ်ပြီးတော့အဲ့လိုရတဲ့လာကမျိုးရှိတယ်ဒါမှမဟုတ်တစ်ရက်ခါနှစ်ရက်ခါဆိုပြီးတော့ရတာမျိုးရှိဒါမှမဟုတ်ရှင်တစ်ပတ်စာရတာမျိုးရှိတယ်ပေါ့နော်ဒါလနဲ့မပေးဘူးပေါ့နော်မျိုးနိုင်ပိုင်းလုပ်ပြီးပေးတာတို့တစ်ရက်ပေးတာတို့အပတ်စဉ်ပေးတာမျိုးပေါ့နော်အဲ့ဒါမျိုးကိုကြတော့ wages လို့သုံးတယ်ပေါ့နော်ဒါတွေကတော့ကာယအလုပ်တွေလုပ်တဲ့လူတွေကအဲ့လိုမျိုးပုံစံမျိုးနဲ့ရကြတယ်တဲ့ဒါက salary နဲ့ wages ရဲ့အကွဲအပြားလေးကိုပေါ့နော်ကွဲပြားပုံလေးကိုလေ့လာရတာဖြစ်တယ် okay ဒါဆိုရင် part D လေးကိုလေ့လာကြရအောင်ဒါလေးကနောက်ဆုံးတစ်ခုပေါ့နော် conditions เนาะအခြေအနေများပေါ့နော်ဆိုတော့ fix ဆိုတာကဘာဖြစ်လဲဒီတမတ်ထဲပေါ့နော်တမတ်ထဲရှိတာကိုပြောတာ9 to 5 job ဆိုတာ9နိုင်ရနေ9နိုင်လောက်ရတဲ့အလုပ်မျိုးပေါ့နော်ဒီအချိန်တိကျတဲ့ဟာမျိုးပေါ့ do overtime or work overtime ဆိုတာအချိန်ပိုလုပ်ရတာကိုပြောတာ off ဆိုတာကကြတော့ပိတ်တာเนาะပိတ်တာဆိုတာတဲ့အလုပ်မသွားရဘူးပေါ့နော် minimum wages ဆိုတာအနည်းဆုံးလုပ်အားခเนาะဆိုတော့ဒါလေးကိုဖတ်ကြည့်အောင် most people work fixed hours example 9 a.m. to 5:30 p.m. we often call this a 9 to 5 job other people have to do or have to work overtime some people get paid for overtime others don't some people have good working conditions example night offices pay holidays extra time off
for extra time off for a new mother and father when a baby is born, etc. There's also a minimum wage. There's also a minimum wage เนาะဆိုတော့လူအများစုอ่ะဆိုလို့ရှိရင်ပေါ့နော်ဒီ fixed hours ဆိုတာဘယ်နှစ်နာရီကနေဘယ်နှစ်နာရီဆိုတာမျိုးပေါ့တိကျတဲ့အချိန်ပေါ့နော်အဲ့လိုမျိုးလုပ်ကြတယ်ဥပမာဆိုလို့ရှိရင်9နာရီကနေ9နာရီခွဲပုံစံမျိုးပေါ့နော်ပြီးတော့ငါတို့တွေကအဲ့ဒါတွေကိုတဲ့9 to 5 job လို့လည်းခေါ်တယ်ပေါ့ဒါ UK မှာခေါ်ပေါ့နော်တချို့လူတွေကတော့တဲ့အချိန်ပိုလုပ်ရတယ်တချို့တွေကြတော့အဲ့အချိန်ပိုလုပ်တဲ့အတွက်လောက်အားကရတယ်တချို့ကတော့မရဘူးပေါ့နော်ပြီးတော့တချို့လူတွေမှာじゃတခြားအခွင့်အရေးပေါ့နော်အခြေအနေတွေရှိတယ်အခွင့်အရေးတွေရှိတယ်ဥပမာဆိုလို့ရှိရင်ရုံးကောင်းမှလုပ်ရတာမျိုးပြီးတော့ကြတော့လစာနဲ့ holiday ရတာမျိုးပြီးတော့time off အပိုပေါ့နော်ရုံးပိတ်ရက်အပိုမျိုးဥပမာဆိုလို့ရှိရင်တဲ့သူတို့စီမှာပေါ့နော်ကလေးမွေးတယ်ဆိုလို့ရှိရင်အဖေအမေတွေကဆိုလို့ရှိရင်မိဘစားဖြစ်တယ်ဆိုအဲ့မှာသူတို့အတွက်ပေါ့နော် extra time off ပေးတာမျိုးရှိရပေါ့နော်အလုပ်သွားစရာမလိုဘူးပေါ့နော်ပြီးတော့တဲ့အဲ့မှာဆိုလို့ရှိရင်အနည်းဆုံးလုပ်အားခဆိုတာလည်းရှိရပေါ့နော်အဲ့ minimum wage ဆိုတာကပေါ့နော်ဒီမှာပြောထားလဲဆို an amount of money workers receive and employers cannot pay less than this เนาะဒါကအနည်းဆုံးပေါ့နော်ဒီအလုပ်သမားတွေအနည်းဆုံးရတဲ့လစာပေါ့နော်ပြီးတော့အလုပ်ရှင်တွေကသူတို့limit ထားတာပေါ့နော်အလုပ်ရှင်တွေကအဲ့ဒီလစာတက်ကို short ပြီးပေးလို့လုံးဝမရဘူးအဲ့လစာအနည်းဆုံးပေးရမှာပေါ့နော်အဲ့လိုမျိုးဟိုပြောတာကို minimum wage လို့ခေါ်တယ် okay ဒါဆိုရင်တော့အဆင်ပြေမှာထင်ပါတယ်เนาะကျမတို့လေ့ကျင့်ခန်းလေးကိုဆက်သွားပါမယ်36.1 Tick the words which are directly connected with money เนาะဒီပတ်စံနဲ့ပတ်သက်ပြီးတော့ပတ်စံနဲ့တိုက်ရိုက်ပတ်သက်နေတဲ့စကားလုံးတွေကို tick လုပ်ပေးရမယ်ဥပမာ pay ဆိုတာမျိုးပေါ့နော်နောက်တစ်ခု 36.2 match the words on the left with the words on the right เนาะဒီဘယ်ဘက်ကစာလုံးနေနဲ့ညာဘက်ကဟာတွေကိုတွဲပေးရမှာဖြစ်တယ်ဥပမာ set at solution set at a company เนาะနောက်တစ်ခု Rewrite the sentences on the left starting with the words given keep a similar meaning เนาะဒီဘက်မှာရှိတဲ့စာမေးတဲ့စာကြောင်းတွေကိုဒီဘက်မှာတခြားပုံစံမျိုးနဲ့ပြန်ပြီးတော့အဓိပ္ပာယ်မကွဲပြားဘဲနဲ့ပြန်ရေးပေးရမှာဖြစ်တယ်နောက်တစ်ခု 36.4 complete the text complete the text put one word in each gap เนาะဒီဟာတွေကိုတဲ့ဒီစာပိုက်ကိုဖြည့်ဆွတ်ပေးရမယ်ဒီ column တစ်ခုစီမှာစာလုံးတစ်လုံးစီဖြည့်ရမယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ 36.5 over to you answer the questions about working conditions in your country if possible compare your answers with someone else เนาะနင်းရဲ့တိုင်းပြည်မှာရှိတဲ့အလုပ်ကိုင်ခြေနေတွေကိုရေးပေးပါတဲ့ဖြည့်ပေးရမယ်တဲ့တတ်နိုင်မယ်ဆိုလို့ရှိရင်เนาะအဆင်ပြေရင်နင်းရဲ့ဖြည့်သူပါဖြည့်တွေနဲ့ compare လုပ်ကြည့်ပါတဲ့ Number 1 What are normal working hours for most office jobs in your country နင်းတိုင်းပြည်မှာရှိတယ်ပေါ့နော်ဒီ office job ဆိုတာကရုံးလို့အလုပ်တွေအများစုရဲ့လုပ်ချိန်ကဘယ်လောက်တည်လဲဘယ်နှစ်နာရီနဲ့ဘယ်နှစ်နာရီလဲပေါ့နော် Number 2 How much income tax do most people pay example 10% or 20% of what they earn เนาะဒီအခွန်ပေါ့နော်လောက်အားကတစ်နှစ်စာလောက်ကအခွန်ကိုလူတွေဘယ်လောက်ပေးရလဲပေါ့ဘယ်လောက် percentage ပေးရလဲတဲ့ Number 3 Do male and female workers normally get time off if they have a baby? If so, how much? ဒါတော့ကျွန်တော်တို့စီမှာရှိလားတော့မရှိလားတော့ပြောတတ်အောင်เนาะဒီမျိုးသားတွေမျိုးသမီးအလုပ်သမားတွေကတဲ့သူတို့ကလေးရတဲ့အခါမှာပေါ့နော်ဒီလုပ်ခွင့်ယူလို့ရလားတဲ့เนาะရတယ်ဆိုလို့ရှင်ဘယ်လောက်ယူလို့ရလဲတဲ့နောက်ဆုံးတစ်ခုကတော့ is there a minimum wage if so do you know what is it အဲ့မှာပေါ့နော်အနည်းဆုံးလုပ်အားခဆိုတာရှိလားပေါ့နော်ရှိတယ်ဆိုလို့ရှိရင်ဘယ်လောက်လဲဆိုတာနင်သိလားတဲ့ okay ဒါဆိုရင်အဆင်ပြေမယ်လို့တော့ထင်ပါတယ်နော်
That's all for today and see you next time. Bye. Happy New Year, everyone. Welcome back to our English Vocabulary in Use course. Today we will be discussing about Unit 37, Making a Career. အသက်မွေးဝမ်းကြောင်းပြုလုပ်ခြင်းအသေးပဲရတာပေါ့နော်ဆိုတော့ဒီမှာကျမတို့အပိုင်း၅ပိုင်းကိုလေ့လာမှာဖြစ်တယ်ပထမဆုံးတစ်ခုကတော့ getting a job နော်အလုပ်ရရှိခြင်းဒုတိယတစ်ခု promotion ရာထူးတိုးခြင်းတတိယ resignation အလုပ်ထွက်ခြင်း unemployment အလုပ်လက်မဲ့ဖြစ်ခြင်းနဲ့နောက်ဆုံးတစ်ခုကတော့ success and retirement အောင်မြင်မှုနဲ့အငြိမ်းစားယူခြင်းတို့ဖြစ်တယ်ပေါ့နော်ဆိုတော့ဒီကနေ့ကတော့အလုပ်နဲ့ပတ်သက်တာတွေကိုလေ့လာရမှာဖြစ်တယ်ပထမဆုံး part A ကိုအတူတကွလေ့လာကြရအောင် part A getting a job အလုပ်ရရှိခြင်းဆိုတော့ဒီမှာ vocabs တချို့ကိုအရင်ဆုံးလေ့လာကြမယ်နော် applying for ဆိုတာကတော့ရှောက်ခဲ့တာကိုပြောတာပေါ့နော် applying for job ဆိုလို့ရှိရင်တော့ဘာဖြစ်လဲအလုပ်ရှောက်ခဲ့တယ်လို့အဓိပ္ပာယ်ရပါတယ် application ဆိုတာကရှောက်လွှာတင်ခြင်းပေါ့နော် CV ဆိုတာ curriculum vitae เนาะဒီဘယ်လိုခေါ်မလဲကိုရေးရာဇဝင်အချင်းကိုပြောတာဖြစ်တယ် interviews ကကြတော့ဒီလူတွေ့မေးမြန်းခြင်းပေါ့နော် employed ကကြတော့အလုပ်ခန့်ခဲ့တယ် training ဆိုတာကတော့ဗာလဲသင်တန်းပေါ့နော်အလုပ် training ဆိုလို့ရှိရင်တော့သင်တန်းနဲ့ပတ်သက်အလုပ်နဲ့ပတ်သက်တဲ့သင်တန်းတွေပေးတာပေါ့နော်ပို့ပြီးတော့ကျွမ်းကျင်အောင်ပေါ့နော် okay ဆိုတော့ဒီစာပိုက်လေးကိုဖတ်ကြည့်အောင်နော် When I left school, I applied for jobs in different companies. And finally, after sending out lots of CVs and having some interviews, a small company employed me. I didn't earn a lot, but the company gave me some training, which was good. ဘာပြောရလဲဒီငါចောင်းပြီးတဲ့အခါမှာပေါ့နော်ဒီကုမ္ပဏီတော်တော်များများမှာအလုပ်လျှောက်ခဲ့တယ်ပေါ့နော်နောက်ဆုံးတော့တဲ့ဒီ CV တွေအများကြီးပို့ပေးပြီးတဲ့နောက်ပိုင်းမှာ CV တွေအများကြီးပို့ပြီးတဲ့လူတွေ့မင်းများချင်းတွေအများကြီးလုပ်ပြီးတဲ့နောက်ပိုင်းမှာတော့တဲ့ကုမ္ပဏီတသေးလေးတစ်ခုကသူ့ကိုအလုပ်ခန့်ခဲ့တယ်ငါ့ကိုအလုပ်ခန့်ခဲ့တယ်တဲ့ငါဝင်ငွေအများကြီးကလောက်အားကအများကြီးတော့မရဘူးပေါ့နော်လကအများကြီးမရဘူးတဲ့ဒါပေမဲ့ဒီ company ကငါ့ကိုဒီသင်တန်းပေးတယ်အဲ့ဒါကောင်းတယ်ပေါ့နော်ဆိုတော့ဒီမှာကဒီ bold words လေးတွေကိုပြန်ပြီးတော့ရှင်းပြထားတာဖြစ်တယ်နော်အောက်မှာ common mistakes လေးတွေကိုကြည့်အောင်နော် I had some training not I had a training not some training လို့ပြောတယ် a training လို့မပြောဘူးเนาะ some training ဆိုပေမဲ့ training မှာ s မထည့်ဘူးเนาะ you can also go on or do a training course เนาะဒီ go on ဒါမှမဟုတ်လို့ရှိရင် do a training course နဲ့တုံးတယ်ပေါ့เนาะဒီ training သင်တန်းအချိန်ကာလပေါ့နော်သင်တန်းကိုဘယ်လိုမျိုးခေါ်ရဲပေါ့နော် a period for organized help and advice often in a different place เนาะ not formation or stage လို့မသုံးဘူးတဲ့เนาะ okay part B ကိုသွားရအောင်เนาะ promotion ရာထူးတိုးခြင်း promoted ဆိုတာဗာလဲရာထူးတိုးခဲ့တယ်ပေါ့နော် promotion ဆိုတာကတော့ရာထူးတိုးတယ် pay rise ကကြတော့လစာမြင့်တယ်ပေါ့နော်လစာပတ်စံပိုရတယ် experience ကကြတော့အတွေ့အကြုံဒါလေးဖတ်ကြည့်အောင်နော် I work hard and soon I was promoted They also give me a pay rise It was really good experience and when my boss left the company a few years later they gave me an important promotion နော်ဒီဗာလဲငါအလုပ်ကြိုးစားခဲ့တယ်အဲ့နောက်မှာဆိုလို့ရှိရင်တော့ငါရာထူးတိုးခဲ့တယ်ပေါ့နော် given a better job with more responsibility နော်ရာထူးတိုးပြီဆိုတော့ပို့ပြီးတော့ကောင်းမွန်တဲ့အလုပ်ပိုရရှိခဲ့တယ်လို့ပို့ပြီးတော့လည်းဘယ်လိုခေါ်မလဲတာဝန်ယူမှုတွေကများပါတယ်ပေါ့နော်ရာထူးတိုးတာနဲ့အတူလစာတိုးတာနဲ့အတူတာဝန်ယူရတဲ့အပိုင်းတွေလည်းပိုများပါတယ်သူတို့ကငါ့ကိုလစာတိုးပေးတယ်ပေါ့နော် pay rise ဆိုတာ more money เนาะအဲ့ဒါကပြီးတော့အဲ့ဒီနေရာကအရန်တော်ကောင်းတဲ့တွေ့ကြုံတွေရတယ်ပေါ့နော် experience ဆိုတာဗာလဲအတွေ့အကြုံပေါ့နော် knowledge you get from doing something such as a job เนาะအလုပ်ရင်းကနေပြီးတော့အတွေ့အကြုံရတာဘ ഹു တုတတွေရလာတာပြောတာပေါ့နော်ပြီးတော့ငါရဲ့တထေးရတဲ့ဒီ
အဲ့နှစ်အနေငယ်ကြာပြီးတဲ့အခါမှာဒီကကုမ္ပဏီကနေပြီးတော့ထွက်သွားတဲ့အခါမှာတဲ့သူတို့ကငါ့ကိုအရေးကြီးတဲ့ဒီယာထူးတိုးမှုနေရာတစ်ခုပေးခဲ့တယ်ပေါ့နော် higher job in the company ရဲ့ဟိုဘယ်လိုခေါ်မလဲအရေးကြီးတဲ့နေရာတစ်ခုပေါ့နော် promote လုပ်ပေးခဲ့တယ်တဲ့ resignation ကကြပါလေအလုပ်ထွက်ခြင်းနှုတ်ထွက်ခြင်းလို့အဓိပ္ပာယ်ရပါတယ် abroad ဆိုတာကတော့တခြားနိုင်ငံခြားကိုပြောတာဖြစ်တယ်တခြားနိုင်ငံကိုပြောတာ quit my job ဆိုတာကတော့အလုပ်ထွက်ခဲ့တယ်ပေါ့နော် resign ဆိုတာလည်းအလုပ်နားခဲ့တယ်အလုပ်ထွက်ခဲ့တာလည်းအတူတူပဲဖတ်ကြည့်အောင်နော် By my mid-20s, I was getting a bit bored and decided I want to walk abroad. So I quit my job and started looking for jobs in the UK. After a couple of months, I got a job in London. At first, I liked it, but ဆိုတော့ဒီငါရဲ့ပေါ့နော်20ကျော်ပိုင်း20ကျော်ပိုင်းလောက်ပေါ့နော်20ပိုင်းလောက်မှာ20ကျော်ပိုင်းလောက်မှာပေါ့နော်ငါကတဲ့ဘယ်လိုခေါ်မလဲပြင်းရလာတယ်ပေါ့နော်ပြင်းလာတယ်တဲ့အဲ့တော့တဲ့ငါနိုင်ငံခြားမှာငါသူ့အသက်ကိုပြောတာနော် mid 20s ဆိုငါရဲ့အသက်20ကျော်ပိုင်းမှာပေါ့နော်20အလယ်လောက်မှာပေါ့နော်အဲ့တော့ငါကအလုပ်လုပ်ရတာပြင်းလာတဲ့အတွက်တဲ့နိုင်ငံခြားကိုသွားဖို့ဆုံးဖြတ်ခဲ့တယ်ပေါ့နော်အဲ့ကြောင့်ငါအလုပ်ထွက်ခဲ့တယ်ပြီးတော့ဒီအလုပ်အသစ်ကို UK မှာစပြီးတော့ရှာခဲ့တယ်တဲ့ပြီးတော့လအနေငယ်ကြာခဲ့ပေါ့couple of months ဆိုတာ2လလောက်ပေါ့နော်2လလောက်ကြာပြီးတဲ့အခါမှာငါကလန်ဒန်မှာအလုပ်ရခဲ့တယ်တဲ့အစပိုင်းကတော့ငါကြိုက်တယ်တဲ့ဒါပေမဲ့နော် Okay ဆိုတော့နောက်တစ်ခုသွားရအောင် unemployment နော်အလုပ်လက်မဲ့ဖြစ်ခြင်းပေါ့နော် fed up ကကြပါဖြစ်လဲစိတ်ကုန်တာ sack ကကြတော့ဒီဖိအားပေးတယ်တရားကသူ့ကိုအလုပ်ထွက်စေတယ်ပေါ့နော်အလုပ်ထုတ်တယ်အဲ့မျိုး sack လို့ခေါ်တယ် give me the sack ဆိုတာကဒီ sack နဲ့တူတူပဲပေါ့နော်သူ့ကိုအလုပ်ထုတ်ခဲ့တယ်ပေါ့နော် unemployed ကကြတော့အလုပ်လက်မဲ့ဖြစ်ခဲ့တယ်ပေါ့နော်အလုပ်လက်မဲ့ဖြစ်တော့ out of work ဆိုတာလည်းဒီ unemployed နဲ့တူတူပဲပေါ့နော်အလုပ်လက်မဲ့ part time job ဆိုတာကတော့ဗာလဲအချိန်ပြည့်အလုပ်မဟုတ်ဘူးပေါ့နော်အချိန်ပိုင်းအလုပ်ပေါ့နော် full time job ဆိုတာကတော့အချိန်ပြည့်အလုပ်ကိုပြောတာဥပမာဆိုလို့ရှင်တစ်ရက်မှာ8နာရီလုပ်တာမျိုးတွေပေါ့နော်တစ်ချိန်လုံးအချိန်ပြည့်အလုပ်ကိုပြောတာပြ part time ကြတော့တစ်ရက်မှာ1နာရီ2နာရီအဲ့လိုမျိုးနာရီပိုင်းလေးပဲလုပ်တာပေါ့နော်ပြီးတော့နာရီပိုင်းနဲ့တန်တဲ့လခကိုရတယ်ပေါ့နော်ဆိုတော့ဒါလေးဖတ်ကြည့်အောင် After 6 months, I got fed up with the job, and I think I was enjoying myself too much to work very hard. Finally, the company sacked me, told me to leave their company, saying, give me the sack. And after that, I was unemployed for 2 months. Finally, I got a part-time job in the kitchen of a restaurant. နော်6လကြာပြီးတဲ့အခါမှာတဲ့ငါဒီအလုပ်လုပ်တဲ့အခါမှာပေါ့နော်အလုပ်ကိုစိတ်ကုန်လာတယ်ပေါ့နော်သူကိုသူထင်တာငါကထင်တာငါအဲ့အလုပ်ရမ်းစူးစမ်းပြီးတော့အရန်အလုပ်လုပ်နေတယ်အလုပ်လုပ်နေရတယ်ဆိုပြီးတော့သူထင်တယ်တဲ့နောက်ဆုံးမှာတော့တဲ့ကုမ္ပဏီကငါကိုအလုပ်ထုတ်ခဲ့တယ်ပေါ့နော်အဲ့နောက်မှာငါကအလုပ်လက်မဲ့ဖြစ်တယ်2လလောက်အလုပ်လက်မဲ့ဖြစ်သွားတယ်နောက်ဆုံးမှာတော့တဲ့ငါအချိန်ပိုင်းအလုပ်ရခဲ့တယ်ဘာမှလဲဒီစားတောက်ဆိုင်တစ်ခုရဲ့မိဖို့ကြောင့်မှာအချိန်ပိုင်းလုပ်ရခဲ့တယ်တဲ့နော် Claudio didn't have a job လို့ပြောလို့ရတယ် not he didn't have a work လို့မသုံးเนาะ job နဲ့သုံးတယ် Okay ဆိုတော့ဒီနောက်ဆုံး part E ကိုဖတ်ကြည့်အောင်เนาะ success and retirement အောင်မြင်မှုနဲ့အနားယူခြင်းပေါ့เนาะဒီအငြိမ်းစားယူခြင်းown ဆိုတာကပိုင်ဆိုင်သည် owner ဆိုတာကပိုင်ရှင် successful ကကြတော့အောင်မြင်သော succeed အောင်မြင်တယ် retire အနားယူတယ်အငြိမ်းစားယူတယ်เนาะဒီမှာ Claudio เนาะဒါသူ့နာမည်ဖြစ်တယ် I loved the restaurant I learned how to cook and 2 years later I became manager 3 years after that I opened my own restaurant It was very successful, and
20 years later, I own 5 restaurants and I was the owner of 2 hotels. I believe anyone can succeed if they work hard enough and have a little bit of luck. Last year, age 60, I retired and went back to Italy. နော်သူကငါတဲ့ဒီစားတောက်ဆိုင်ကိုနှစ်သက်ခဲ့တယ်တဲ့ငါဘယ်လိုချက်ရမလဲဆိုတော့ငါသင်ယူခဲ့တယ်တဲ့2 နှစ်လောက်ကြာတဲ့အခါမှာသူက manager ဖြစ်လာတယ်3 နှစ်လောက်ကြာပြီးတဲ့အခါမှာအဲ့ဒါပြီးတဲ့3 နှစ်လောက်ကြာတဲ့အခါမှာသူကိုယ်ပိုင်ငါရဲ့ကိုယ်ပိုင်စားတောက်ဆိုင်ကိုဖွင့်နိုင်ခဲ့တယ်တဲ့နော်အဲ့ဒါအရန်အောင်မြင်တယ်တဲ့အဲ့တော့နှစ်20လောက်ကြာတယ်နှစ်20နော်နှစ်20လောက်ကြာပြီးတဲ့အခါမှာတဲ့ငါစားတောက်ဆိုင်5 ခုကိုပိုင်ဆိုင်ခဲ့တယ်ပြီးတော့ဗာလဲ hotel 2 ခုရဲ့ပိုင်ရှင်ဖြစ်လာခဲ့တယ်တဲ့ငါယုံကြည်တယ်တဲ့လူတိုင်းကအောင်မြင်နိုင်တယ်တဲ့သူတို့အလုပ်စူးစမ်းမယ်ဆိုလို့ရှိရင်အောင်မြင်နိုင်တယ်တဲ့ဒါပြီးတော့ဗောနော်နည်းနည်းကန်လေးရတော့လဲနည်းနည်းကောင်းအောင်ပါဗောနော်မနစ်ကတဲ့ငါအသက်သူ့ရဲ့အသက်60မှာတဲ့ငါအငိမ့်စားယူပြီးတော့အီတလီကိုပြန်ခဲ့တယ်တဲ့ဆိုတော့ဒီဟာကိုကြည့်ချင်းအပြင်ပေါ့နော်စူးစမ်းလို့ရှိရင်ဘာမဆိုဖြစ်နိုင်တယ်သူဆိုလဲအစပိုင်းကအခက်ခဲတွေတွေ့တယ်အလုပ်လက်မဲ့တွေဖြစ်တယ်ဒါပေမဲ့နောက်ပိုင်းသူစူးစမ်းတဲ့အခါမှာတထေးဖြစ်သွားခဲ့တယ်ပေါ့နော်ဒါကကျမတို့ဒီသင်ယူစရာသင်ခန်းစာတစ်ခုပဲပေါ့နော် Okay ဆိုတော့ exercise ကိုကြည့်အောင်နော် 37.1 Match the answers on the right with the questions on the left နော်ဒီဘက်က questions တွေနဲ့ဒီဘက်က answers တွေကိုတွဲပေးရမှာဖြစ်တယ်နော်နောက်တစ်ခု 37.2 complete the table เนาะဒီ table ကို complete လုပ်ပေးရမှာဒီမှာ verb ရှိမယ် noun ရှိမယ် adjective ရှိမယ်ပေါ့နော် okay 37.3 complete the sentences เนาะဒီစာကြောင်းတွေကိုလိုအပ်တဲ့ words လေးတွေဖြည့်ဆွတ်ပေးရမယ်နောက်ဆုံးတစ်ခုကတော့ over to you if you have a job answer the questions if possible if someone asks the same questions เนาะနေ့မှာအလုပ်ရှိမယ်ဆိုလို့ရှိရင်ဒီမေးခွန်းလေးတွေဖြေပေးပါတတ်နိုင်မယ်ဆိုလို့ရှိရင်တော့တခြားလူတွေနဲ့ဒီမေးခွန်းကိုမေးကြည့်ပေါ့နော် Number 1 Have you been promoted since you started working at your present company နင်အခုလက်ရှိ company မှာလုပ်ပြီးကြတဲ့ကပေါ့နော်နင်ယာတုတိုးပြီးပြီလားယာတုတိုးခြင်းခံရပြီးပြီလားတဲ့ Number 2 Do you normally get a good pay rise at the end of each year เนาะဒီနှစ်ကုန်နဲ့နော်နှစ်ကုန်ပိုင်းမှာပေါ့နော်တစ်နှစ်ပြီးသွားတဲ့အခါပိုင်းလောက်မှာတဲ့အများတန်းပုံမှန်ပေါ့နော်ဒီလကတိုးလေးရှိလားတဲ့ Have you been on many training courses since you started work နေအလုပ်စကြတဲ့ပေါ့နော်ဒီ training course တွေကိုလုပ်ခဲ့ရလားတက်ခဲ့ရလားတဲ့ Number 4 Would you like to go on more training courses in the future เนาะမင်းဒီအနာဂတ်မှာကော training course တွေကိုဆက်တက်ဖို့ရှိလား try ဖို့ရှိလားပေါ့နော် Number 5 the last one Have you ever resigned from a job or been given the sack နော်နင်ဒီအလုပ်ကနေပြီးတော့အလုပ်တစ်ခုခုကနေပြီးတော့အလုပ်ထွက်ဘူးလားနောက်နားယူဘူးလားအလုပ်ထွက်ဘူးလားပေါ့နော်အလုပ်နှုတ်ထွက်ဘူးလားဒါမှမဟုတ်လို့ရှိရင်အလုပ်ထုတ်ခံရဘူးလားတဲ့နော်ဆိုတော့ try to answer these questions now okay that's all for today and see you next time bye bye and take care hi good day everyone welcome back to English vocabulary in use pre-intermediate and intermediate level so today let's proceed to unit 38 working in an office ရုံးမှာအလုပ်လုပ်ခြင်း so ဒီမှာ၃ပိုင်းကိုကျမတို့ခွဲပြီးတော့တွေ့ရမှာဖြစ်တယ် part A ကတော့ office equipment ဒီရုံးပစ္စည်းရုံးနဲ့ဆိုင်တဲ့ပစ္စည်းကိရိယာပေါ့နော် part B office work ရုံးအလုပ် part C office problems เนาะဒီရုံးပြဿနာဖြစ်တယ်ဆိုတော့ part A ကိုကျမတို့တို့ကလေ့လာကြရအောင် office equipment ဒီမှာကတော့စာပိုက်မရှိဘူးပစ္စည်းကိရိယာတွေဆိုတဲ့အတိုင်းပဲကျမတို့ရုံးနဲ့ပတ်သက်တဲ့ရုံးနဲ့ဆိုင်တဲ့ပစ္စည်းကိရိယာတွေကို
လေ့လာရမှာဖြစ်တယ် vocabs လေးတွေပေါ့နော်တချို့ဟာတွေကတော့တွေ့ဘူးနေကြကိုနဲ့ရင်းနှီးပြီးသားဟာတွေပဲဖြစ်ပါတယ် calendar ဒါကတော့ပြက်ကတိဖြစ်တယ် filing cabinet file ထည့်တဲ့ဗီဒီယိုပေါ့နော် photocopier ဒီမိတ္တူကူးဆက် diary နေ့စဉ်မှတ်တမ်းစာအုပ်ပေါ့နော် keyboard calculator ကဏ္ဍတွက်ဆက်notice board ဒီ note တွေမှတ်ထားတဲ့ပုတ်ပြားလို့ခေါ်မှာပေါ့နော်ဒီအလွယ်တကူမှတ်ထားပြီးတော့အဲ့မှာကတ်ထားလိုက်တယ်ဆိုလို့ရှိရင်မမေ့တော့ဘူးပေါ့နော် rubbish bin အမိုက်ထဲတဲ့ပုံပေါ့နော် files နော်ဒီ file တွေထည့်ထားတာ file လို့ခေါ်တာပေါ့နော် okay ဒါဆိုလို့ရှိရင် part B ကိုဆက်ပြီးတော့ဒီကွာလေ့လာကြရအောင် office work vocabs လေးတွေကိုအရင်လေ့လာမယ်နော် produce နော်ထုတ်လုပ်ပေးတယ် involves ပါဝင်တယ် paperwork စာရွက်နဲ့လုပ်ရတဲ့အလုပ်တွေပေါ့နော်စာရွက်နဲ့ဆိုင်တဲ့အလုပ်တွေ types ကကြတော့ဒီ computer မှာဘယ်လိုခေါ်မလဲစာရိုက်တာကိုပြောတာနော် invoices ကတော့ဒီကုန်ပစ္စည်းနဲ့ဆိုင်တယ်ပေါ့နော်ကုန်ပို့လွှာတွေကိုခေါ်တာပါ arrange စီမံတယ် make appointments နော် change တရားရောက်နဲ့ change မို့တွေ့ဆုံဖို့အတွက်เนาะပြုလုပ်ပေးရတာပေါ့နော် shows ပြတယ် round ကကြောင့်ဒီလှည့်လည်ပြီးတော့เนาะ attend လာတယ်တက်ရောက်တယ် organize ဖွဲ့စည်းတယ်စီးရုံးတယ်စုစည်းတယ်စီစဉ်တယ်မျိုးမျိုးအဓိပ္ပာယ်ရှိပါတယ်ဆိုတော့စာပိုက်လေးကိုဖတ်ကြည့်အောင်เนาะ Josh works for a company which produces furniture. He doesn't work in the factory where the furniture is produced, but in the offices across the road. နော်ဒီ Josh ကဒီ company တစ်ခုမှာအလုပ်လုပ်တယ်။ဘာ company လဲဒီပရိဘောဂတွေထုတ်လုပ်တဲ့ company မှာလုပ်တယ်။သူကဒီစက်ရုံမှာလုပ်တာမဟုတ်ဘူးတဲ့။ဘယ်လိုမျိုးလဲဒီပရိဘောဂတွေထုတ်လုပ်တဲ့စက်ရုံမှာလုပ်တာမဟုတ်ဘူးဒါပေမဲ့ဒီတစ်ဖက်လမ်းတစ်ဖက်မှာရှိတဲ့ရုံးတွေမှာသူလုပ်ရတာဖြစ်တယ်တဲ့ His job involves quite a lot of paperwork he types letters to different companies sends out invoices to customers and sends emails เนาะသူရဲ့အလုပ်တွေမှာဘာတွေပါဝင်လဲဆိုတော့ paperwork နော်ဒီဟိုဘယ်လိုခေါ်မလဲ စာရွက်စာတမ်းနဲ့ပတ်သက်တဲ့ဟာမျိုးတွေပေါ့နော် paperwork ဆိုတာကအဲ့မျိုးတွေတော်တော်များများပါဝင်တယ်တဲ့သူကဒီစာတွေကို type ကပြီးတော့ဘယ်ကိုပို့ရလဲဆိုတော့ different เนาะ company တွေတခြားအမျိုးမျိုးသော company တွေကိုစာရိုက်ပြီးတော့ပို့ရတယ်ပြီးတော့ဒီကုန်ပို့လွှာတွေလည်းပို့ရတယ်ဘယ်သူတွေစီကိုလဲဒီဈေးဝယ်တဲ့သူတွေပေါ့နော် customers တွေစီကိုပေါ့နော်ဝယ်တဲ့သူတွေစီကိုပို့ရတယ်ပြီးတော့ emails တွေလည်းပို့ရတယ်He also has to arrange visits to other companies, make appointments for his boss, and sometimes he shows visitors around the factory. Occasionally, he has to attend meetings with his boss, but one of George's most important tasks is to organize the office party every year. နော်သူကဒီတခြား companies တွေကိုလည်းသွားရောက်လဲပတ်ဖို့အတွက်ပေါ့နော်သူစီမံရတယ်ပြီးတော့သူ့ရဲ့တထေးအတွက်သူအချိန်ချက်တွေ appointments တွေလုပ်ပေးရတယ်တခါတလေဆိုလို့ရှိရင်သူစီလာတဲ့ဧည့်သည်တွေလေ့လာတဲ့သူတွေကိုဒီဘယ်လိုခေါ်မလဲစက်ရုံမှာလှည့်လည်ပြသရတယ်ညံဖန်ရန်ကမှာသူကသူ့ရဲ့တထေးနဲ့ meetings တွေလည်းတက်ရတယ်ဒါပေမဲ့သူ့ရဲ့အရေးကြီးဆုံးအလုပ်တွေထဲကတစ်ခုကတော့เนาะ one of George's most important tasks เนาะအရေးကြီးတဲ့ဟာတွေထဲကတစ်ခုเนาะအဲ့ဒါကတော့တဲ့ဒီနှစ်တိုင်းပြုလုပ်တဲ့ပေါ့เนาะနှစ်တိုင်းပြုလုပ်တဲ့ဒီရုံးပါတီကို organize လုပ်ပေးရတာစီမံပေးရတာဖြစ်တယ်တဲ့เนาะ language help ကိုကြည့်အောင်ဒီမှာကverb နဲ့ noun ကွဲပြားပုံလေးပေါ့နော် arrange ကကြတော့စီမံတယ်နော် arrangement ကြတော့အစီအစဉ်ဖြစ်သွားတယ် organize ကကြတော့လဲစီမံတယ်ဖွဲ့စည်းတယ်နော်စည်းရုံးတယ်လို့အဓိပ္ပာယ်ရတယ် noun ကကြတော့ organization နော်ဒီအဖွဲ့အစည်းဆိုပြီးတော့အဓိပ္ပာယ်ရပါတယ်ဒီဘက်မှာကြတော့ attend နော်တက်ရောက်တယ် attendance ကကြတော့ဗောလဲ
တက်ရောက်ခြင်းဒါမှမဟုတ်တက်ရောက်တဲ့လူတွေကိုလည်း attendance လို့ခေါ်တယ်ဒါမှမဟုတ်တက်ရောက်ချိန်ကိုလည်း attendance လို့ခေါ်တယ် produce ကကြတော့ထုတ်လုပ်တဲ့ production ကကြတော့ထုတ်လုပ်မှုเนาะ okay ဒါဆိုလို့ရှိရင်နောက်ဆုံးအပိုင်းကိုကျမတို့ဆက်ပြီးသွားရအောင် office problems เนาะဒီရုံးပြဿနာတွေ broken down เนาะပျက်စီးတယ်ပြတ်တယ် isn't working အလုံးမလုပ်ဘူးပြတ်သွားလို့ပေါ့เนาะအလုံးမလုပ်တော့ဘူး run out ကုန်နေတယ် colleagues เนาะဒီလုပ်ဖော်ကိုင်ဖက်ပေါ့เนาะလုပ်ငန်းတူတူလုပ်ဆောင်တဲ့သူတွေပေါ့เนาะလုပ်ဖော်ကိုင်ဖက် absent เนาะမလာဘူးမတက်ရောက်ဘူးပြတ်တယ် loads of work เนาะအလုပ်တွေအများကြီးလုပ်ရတာ okay ဒါလေးဖတ်ကြည့်အောင် Josh is having a bad day today. The photocopier has broken down, the computer isn't working, and the printer has run out of paper. On top of that, two of his colleagues are absent, just when there is lots of work to do. နော် Josh အတွက်ကတော့ဒီနေ့ကတော့တော်တော်ဆိုးရတဲ့နေ့ပေါ့နော်ဒီနေ့ကံမကောင်းပါဘောเนาะဒီမျိုးပြောချင်တာပြီးတော့သူ့ရဲ့ဘာဖြစ်လဲသူ့ရဲ့မိတ်တူကူဆက်ကပြတ်တယ်ကွန်ပျူတာကအလုံးမလုပ်ဘူးပြီးတော့ printer ကเนาะ print ထုတ်တဲ့ဆက်ပေါ့เนาะစာရွက်ထုတ်တဲ့ဆက်လေ printer ကစာရွက်တွေကုန်နေတယ် on top of that ဆိုတာအဲ့တဲကနေအရေးကြီးဆုံးပေါ့เนาะအကြီးမားဆုံးတစ်ခုကတော့တဲ့သူ့ရဲ့လုပ်ဖော်ကိုင်ဘက်2ယောက်ကရုံးမလာဘူးเนาะပြတ်တယ်ရုံးပြတ်တယ်ဘယ်လိုအချိန်မျိုးမှာလဲဒီလိုမျိုးပေါ့เนาะ lots of work to do เนาะအဲ့မှာအလုပ်တွေအများကြီးလုပ်เสียရှိတဲ့အချိန်ကြာမှာတဲ့သူ့ရဲ့လုပ်ဖော်ကိုင်ဘက်တွေကလည်းအလုပ်ပြတ်တယ်တဲ့ဆိုတော့သူ့အတွက်ကတော့ဒီနေ့တွတ်ပြီးကံမကောင်းပါဘောเนาะ Josh အတွက်ကတော့ဒီနေ့က bad day ပဲတဲ့ဆိုပြီးဒါရုံးမှာဖြစ်လိဖြစ်တာရှိတယ်ပေါ့เนาะ office problems လေးတွေကိုပြောပြတာဖြစ်တယ် okay ဒါဆိုရင် exercise ဘက်ကိုကူးရအောင်เนาะ 38.1 finish the noun in each sentence เนาะဒီစာကြောင်းတွေကိုတဲ့ဒီ noun တွေပေါင်းပြီးတော့ပေါ့เนาะဖြည့်ဆွတ်ပေးရမှာဖြစ်တယ် 38.2 which words are being defined เนาะဒီသူပြောပြထားတဲ့စာကြောင်းကဘယ် words ကိုပြောထားတာလဲပေါ့เนาะနောက်တစ်ခု 38.3 complete the dialogues เนาะဒီစကားအဆက်လေးတွေကိုထပ်ပြီးတော့ဖြည့်ဆွတ်ပေးဖို့ဖြစ်တယ် 38.4 rewrite the sentences using the words in capitals keep a similar meaning เนาะဆိုတော့ဒီစာကြောင်းကိုပဲဒီဘက်မှာပြန်ရေးပေးရမယ်ဘာမျိုးလဲဒီစာလုံးအကြီးနဲ့ရေးထားတာတွေကိုပဲပြန်သုံးပေးဖို့ပေါ့เนาะဒိတ်ပဲလဲတူရမယ်ဥပမာကြည့်အောင် my boss isn't here today off เนาะ off ဆိုတာက off နဲ့ပြန်သုံးပေးရမယ်ဆိုတော့သူ့ရဲ့ boss ကဒီနေ့အလုပ်မလာဘူးเนาะဒီနေ့မရှိဘူးဆိုတော့ my boss is off today เนาะဒါလေးတွေပြန်သုံးပေးရမှာဖြစ်တယ်နောက်ဆုံးတစ်ခုเนาะ 38.5 over to you have you got a job if so are these statements true for you if you haven't got a job answer for someone you know နင့်မှာအလုပ်ရှိလားတဲ့ရှိတယ်ဆိုလို့ရှိရင်ဒီ statements တွေအနည်းအတွက်ပဲဖြစ်တယ်တဲ့နင့်အတွက်မှန်လားပေါ့နော်အကယ်နင့်မှာအလုပ်မရှိဘူးဆိုလို့ရှိရင်တခြားတစ်ယောက်အတွက်ပေါ့နော်နင်သိတဲ့လူတစ်ယောက်အတွက်ဖြေပေးပါတဲ့ I do lots of paperwork နော်ဒီစာရွက်စာတမ်းနဲ့ပတ်သက်တဲ့အလုပ်တွေအများကြီးလုပ်တယ် I attend meetings နော် meeting တွေဗါလဲတက်တယ်ပြီးတော့ I send lots of emails เนาะ emails တွေအများကြီးပို့ရတယ် I organize events เนาะဒီပွဲတွေကိုစီစဉ်ရတယ် I type letters စာရေးရတယ် I show people around เนาะလူတွေကိုလိုက်လွယ်ပြီးတော့ပြသရတယ် I use a photocopier เนาะမိတ္တူကူးစက်ကိုသုံးတယ် I set invoices เนาะ compose လာတွေကိုပို့ရတယ် I repair things that break down เนาะပျက်စီးတဲ့ပြတ်တဲ့ဟာတွေကိုပြန်ပြင်ရတယ်เนาะဒါမျိုးတွေကနင့်အတွက်မှန်လားတဲ့ Okay ဆိုတော့ဒါလေးတွေကိုဖြည့်ကြည့်မယ်เนาะ Alright let's stop our lesson here and see you next time bye Hello everyone welcome to English vocabulary in use pre-intermediate and intermediate level
And today let's proceed to Unit 39, Running a Company. Running a company ဆိုတဲ့အဓိပ္ပာယ်ကိုဘယ်လိုဖွင့်မလဲ Company ကြီးပြေးနေတာလို့တော့အဓိပ္ပာယ်မရဘူးပေါ့နော် Company တစ်ခုတည်ထောင်ခြင်းဒါမှမဟုတ်ရှင် company တစ်ခုဘယ်လိုမျိုးပေါ့နော်လုပ်ငန်းစဉ်တွေလည်းပတ်တာတွေပေါ့နော်အဲ့လိုမျိုးကိုပြောတာဖြစ်တယ်ပေါ့နော် company တစ်ခုရဲ့လုပ်ငန်းစဉ်တွေလည်းပတ်ခြင်းလို့လည်းအဓိပ္ပာယ်ဖွဲ့ဆိုလို့ရပါတယ်ဆိုတော့ဒီမှာကကျမတို့အပိုင်းနှစ်ပိုင်းကိုတွေ့ရပါမယ်နော်ပထမတစ်ပိုင်းကတော့ a successful business เนาะအောင်မြင်သောစီးပွားရေးလုပ်ငန်းပေါ့နော်ဒုတိယတစ်ခုကတော့ a view of a company တစ်ခုရဲ့အမြင်ပေါ့နော်အဲ့လိုမျိုးဆိုပြီးတော့အဓိပ္ပာယ်ဖွင့်ကြည့်အောင်เนาะ okay ဆိုတော့ part A ကိုဒီတစ်ခွလေ့လာကြရအောင် a successful business achieved ကတော့အောင်မြင်သည် a great deal ကကြတော့ a lot နဲ့တူတူပဲပေါ့တကယ်ကြီးကိုတော်တော်ကြီးကိုပေါ့နော် a great deal အရန်ကိုအဲ့လိုမျိုးပေါ့နော်အဓိပ္ပာယ်ရတယ်နောက်တစ်ခုကကြတော့ generations ဆိုတာကမျိုးရိုးစဉ်ဆက်တစ်ဆက်ပြီးတစ်ဆက်အဖေပြီးလို့ရှင်ဘာဖြစ်လဲသားအဲ့လိုမျိုးသားနေမှနောက်ထပ်ညီအဲ့လိုမျိုးအမျိုးရိုးစဉ်ဆက်ကို generations လို့ခေါ်တယ် employees ဆိုတာကတော့အလုပ်သမားကိုပြောတာပါ set up ဆိုတာကတည်ထောင်တယ် aim ကကြတော့ human ချက်ရည်ရွယ်ချက်ပေါ့နော် quality ဆိုတာအရေးအတွေ့အရေးချင်းပေါ့ growing demand ကကြတော့ဝယ်ချင်တဲ့လူများဥပမာပစ္စည်းတစ်ခုဆိုလို့ရှိရင်အဲ့ပစ္စည်းကိုလိုချင်တဲ့လူတွေဝယ်ချင်တဲ့လူတွေများတာကို growing demand လို့ခေါ်ပါတယ် expert ဆိုတာကျွမ်းကျင်ပညာရှင်တွေကျွမ်းကျင်တဲ့လူတွေကိုခေါ်ပါတယ် run ဆိုတာကတော့ကျမတို့ငယ်ကလေးကသိထားတဲ့ verb ကတော့ပြေးသည်ပေါ့နော်ဒါပေမဲ့ဒီမှာကြတော့တည်ထောင်တယ်လဲပတ်တယ်လို့အဓိပ္ပာယ်ရတယ် daily ဆိုတာကတော့နေ့စဉ် deliver ဆိုတာကကြတော့ဗာဖြစ်လဲပို့ဆောင်တယ်ဖြန့်ဖြူးတယ်နော် firm က adjective အနေနဲ့ဆိုလို့ရှိရင်ခိုင်မာတော့တောင့်တင်းတော့လို့အဓိပ္ပာယ်ရတယ် noun အနေနဲ့ကြတော့ဒီ company ဒါမှမဟုတ်စီးပွားရေးလုပ်ငန်းကို firm လို့ခေါ်တယ်နော်နောက်ဆုံးတစ်ခုကတော့ expanded ဆိုတာကတိုးချဲ့เนาะချဲ့ကားလိုက်တယ်တိုးချဲ့လိုက်တာကို expanded လို့ခေါ်ပါတယ် okay ဆိုတော့ဒါလေးကိုဖတ်ကြည့်ပြီးတော့အဓိပ္ပာယ်ပြန်ကြည့်အောင်เนาะ This is the story of a company that has achieved a great deal in a short period of time ဒါကတော့ရနော် company တစ်ခုရဲ့အကြောင်းအရာပဲပေါ့နော် story လေးဖြစ်တယ်ဘယ်လို company လဲသူကအချိန်တော်တော်လေးအတွင်းမှာကိုတော်ကြီးကိုအောင်မြင်သွားတဲ့เนาะအချိန်တော်တော်လေးအတွင်းမှာတော်တော်ကြီးကိုအောင်မြင်သွားတဲ့ company တစ်ခုရဲ့အကြောင်းဖြစ်တယ်တဲ့ဒီမှာက language help ကိုကြည့်အောင်เนาะ If you achieve something you have been successful in something that needed a lot of work and effort the noun is achievement example writing a book has been my greatest achievement เนาะဒါဘာပြောလဲနေအောင်မြင်တယ်ဆိုတာဘယ်လိုမျိုးလဲပေါ့နော်အကဲအောင်မြင်တယ်ဆိုလို့ရှိရင်နေကဘာဖြစ်လဲအဲ့ဒီတခုခုပေါ့နော်အလုပ်တခုခုဖြစ်ဖြစ်တစုံတရာမှာအရန်ကိုအလုပ်စ조사ပြီးတော့အတူပတ်စ조사အားထုတ်မှုတွေပေါ့နော်အများကြီးလိုအပ်ခဲ့တယ်ပေါ့နော်အဲ့လိုမျိုးစ조사အားထုတ်တဲ့အခါမှာအောင်မြင်လာတယ်ပေါ့နော်အဲ့ဒါကachieve လို့ခေါ်တယ်ပေါ့နော်ပြီးတော့သူ့ရဲ့ noun ကကြတော့ achievement ဖြစ်တယ်ဘလို့သူသုံးထားလဲငါဒီစာအုပ်ကိုရေးနိုင်ခြင်းငါရဲ့အကြီးမားဆုံးတော့အောင်မြင်မှုတစ်ခုပဲဆိုပြီးတော့ noun အနေနဲ့ပြန်သုံးထားတယ်ဒီမှာကြတော့ verb အနေနဲ့သုံးထားတယ်เนาะဒါကတော့ language help လေးပါ okay ကျမတို့ဒီ software ကိုဆက်သွားရအောင် local business spotlight เนาะဒါက local business အကြောင်းပေါ့เนาะ Denham Farm Bakery sorry Denham Farm Bakery เนาะဒီ Denham ဒီမုတ်ဆိုင်ပေါ့เนาะဆိုတော့ Denham Farm Bakery is a family business with 3 different generations father son and granddaughter of the family currently working with a team of 90 employees The company was set up in 1991 with the aim of producing a variety of bread of the highest quality. The Dunham family saw there was a growing demand for organic products
in the 1990s, and they soon became experts in the field of organic bread making. ဘာပြောထားလဲဒီတန်ဟန်မုတ်ဆိုင်ဟာပေါ့နော်ဆိုလို့ရှိရင်မိသားစု business တစ်ခုပဲဘယ်လိုမျိုးလဲ3 generation เนาะအဖေရဲ့သားရဲ့အဖေလက်အဖေပြီးတော့သားပြီးတော့ညီမလေးအထိပေါ့เนาะမျိုးရိုးစက်အထိလောက်လာတဲ့မုတ်လုပ်ငန်းတစ်ခုပေါ့เนาะသူတို့ family อ่ะဆိုလို့ရှိရင်အခုဆိုလို့ရှိရင်ဗာလဲဒီအလုပ်သမားပေါင်း employee ပေါင်း90နဲ့ team တစ်ခုမှာ team တစ်ခုကြီးတောင်ဖြစ်နေပြီပေါ့เนาะအလုပ်သမားပေါင်း90နဲ့အလုပ်လုပ်နေတဲ့လုပ်ငန်းတစ်ခုဖြစ်နေပြီပေါ့เนาะအဲ့ company ကိုတဲ့1991မှာစတင်ခဲ့တယ်ဘယ်လိုမျိုးရည်ရွယ်ချက်နဲ့လဲ the aim of producing a variety of bread of the highest quality เนาะဒီမျိုးသောပါမုတ်တွေကိုပေါ့နော်တကယ်အရေးအသွေးကောင်းကောင်းနဲ့ထုတ်ဖို့ရည်ရွယ်ချက်နဲ့ကိုသူတို့က1991မှာစတင်ပြီးတော့ဒီ company ကိုတည်ထောင်ခဲ့တယ်ပြီးတော့ဒီသူတို့မိသားစုကမြင်တာပေါ့နော်အဲ့အချိန်မှာဆိုလို့ရှိရင် organic တွေခက်စားရပေါ့နော် organic products တွေကတကယ်ပဲဝယ်လိုအားများနေတဲ့အချိန်ပေါ့နော်1990မှာအဲ့ဒါကိုသူတို့တွေ့ရအဲ့နောက်မှာဆိုလို့ရှိရင်သူတို့ကဒီ organic bread ကိုလုပ်တဲ့နယ်ပယ်မှာပေါ့နော်အရန်ကိုကျွမ်းကျင်တဲ့သူတွေ experts တွေဖြစ်လာတယ်ပေါ့နော် The company is run from a factory in Leominster where the bread is baked daily and then delivered to shops across the southwest of England. The firm has expanded a great deal in the last 20 years, but it still remains a family business. နောက်ဒီ company ကိုတဲ့စတင်ပြီးတော့ပေါ့နော်ဒီစက်ရုံဘယ်မှာလဲဒီ Leominster မှာရှိတဲ့စက်ရုံကနေပြီးတော့စတင်ပြီးတော့အလုပ်လုပ်လဲပတ်တယ်အဲ့မှာဆိုလို့ရှိရင်အဲ့နေရာမှာဘာဖြစ်လဲပါမုတ်တွေကိုနေ့တိုင်းဖုတ်ပြီးတော့ဒီ South West England ပေါ့နော်တောင်မြောက်ပိုင်းမှာရှိတဲ့ဆိုင်တွေအများကြီးကိုသူတို့ပို့တယ်ပေါ့နော်ပြန်ဖြူးတယ်ပေါ့ပြီးတော့ဒီ company อ่ะဆိုလို့ရှိရင်တော့ပေါ့နော်ဒီတကယ်ကိုပေါ့နော်ကြကြပြက်ပြက်တော်တော်ကြီးကိုအကျယ်ချဲ့နိုင်ခဲ့တယ်ပေါ့နော်နောက်နှစ်20လောက်ထိပေါ့နော်ပြီးတော့ family business အနေနဲ့တည်ရှိနေတယ်ပေါ့နော် part B ကိုဆက်သွားပါမယ် a view of a company တစ်ခုရဲ့အမြင်ပေါ့နော် accountant ဆိုတာကတော့လူတိုင်းသိပါတယ်စာရင်းကိုင်ပေါ့နော် formerly ဆိုတာကဗာလဲအရင်ကလို့အဓိပ္ပာယ်ရတယ် former ဆိုတာကတော့အရင်ယခင်ပေါ့ taken over ကြတော့ဗာအဓိပ္ပာယ်ရတယ်ဒီလွှဲပြောင်းယူလိုက်တာပေါ့နော်တခုခုစီးပွားဖြစ်ဖြစ်ဗာဖြစ်ဖြစ်ပေါ့နော် company ဖြစ်ဖြစ်အဲ့ဒါကိုလွှဲပြောင်းယူလိုက်တာကို taken over နဲ့သုံးတယ် took up ကြတော့ရုပ်သိမ်းလိုက်တယ်ယူလိုက်တယ်နော်အဲ့ဒါမျိုးပေါ့ position ဆိုတာကတော့ဗာလဲနေရာဒါမှမဟုတ်ရာထူးပေါ့ headquarters ဆိုတာကတော့တကယ်ဗဟိုရုံးနေရာပြောတာဖြစ်တယ် branches ဆိုတာကရုံးခွဲတွေတစ်ပင်ဆိုလို့ရှိရင်တော့ကိုင်းတွေပေါ့နော် contact ဆိုတာကအဆက်အသွယ်တွေအသိပေါ့နော် clients ကြတော့ဒီမှာဖောက်တယ်လို့တော့အဓိပ္ပာယ်ရတာပေါ့နော်အမှုတယ်ဆိုပြီးတော့လည်းဘာသာပြန်ပါတယ် attracted ဆိုတာကတော့ဆွဲဆောင်တယ်ပေါ့ attention ကကြတော့အာရုံစိုက်ခြင်း ambition ဆိုတာကတော့ဘာဖြစ်လဲရည်မှန်းချက်တိုးတက်ကြီးပွားလိုစိတ်ပေါ့နော် image ကကြတော့ပုံရိပ်အမြင်เนาะလူတွေကတစုံတစ်ခုပေါ်မှာရှိတဲ့အမြင်ပေါ့ထင်တဲ့အမြင်လိုမျိုးသိပဲရပါတယ် okay ဒါလေးဖတ်ကြည့်အောင်เนาะ Morgan and Stanson ဒါကသူတို့ရဲ့ company တစ်ခုရဲ့နာမည်ပေါ့เนาะ Morgan and Stanson are a firm of accountants they were formerly Stanson and Son but were taken over by J.S. Morgan 5 years ago James Morgan took up the position of senior partner and the company changed its name to Morgan and Stanson. The headquarters of the firm are in Newcastle, but they have 5 other branches in different parts of the northeast of England. Now, the Morgan Stanson company ဆိုလို့ရှိရင်ဒီစရင်းကင်နေ company လုပ်ငန်းတစ်ခုဖြစ်တယ်တဲ့အရင်တော့ကတော့ဗောနော်သူတို့တွေကအရင်တော့ကတော့ Stanson and Son ဆိုပြီးတော့ခေါ်တယ်ပေါ့နော်ဒါပေမဲ့ J.S. Morgan နေပြီးတော့လွန်ခဲ့တဲ့9နှစ်ကလွှဲပြောင်းယူလိုက်တယ်ပြီးတော့သူကဆိုလို့ရှင်ဒီလုပ်ဖော်ကိုင်ဖက် senior partner အနေ
အဆင့်ကနေပြီးမှပေါ့နော်အဲ့ဒါကိုရုပ်သိမ်းလိုက်ပြီးတော့ဒီ company နာမည်ကို Morgan and Stanson ဆိုပြီးတော့ပြောင်းလိုက်တယ်ပေါ့နော်ဆိုတော့ဒီ company ရဲ့ဗဟိုရုံးနေရာတွေကဆိုလို့ရှိရင် Newcastle မှာရှိတယ်ဗဟိုရုံးတွေပေါ့နော်အဲ့ဒါ Newcastle မှာရှိတယ်ဒါပေမဲ့တခြားရုံးခွဲတွေကိုလည်းဒီNorth East England ရဲ့ကွဲပြားတဲ့နေရာတွေမှာဖွင့်လှစ်ထားတယ်ပေါ့နော် James Morgan is a former owner of a football club with many contacts in the football world. So many of his clients are footballers. ဒီ James Morgan ဆိုလို့ရှိရင်အရင်တော့ football club တစ်ခုရဲ့ပေါ့နော်ဘောလုံးပွဲ club တစ်ခုရဲ့owner ဖြစ်တယ်တဲ့ former owner ဆိုအရင်တော့ပေါ့နော်သူမှာအသည့်တွေပေါ့နော် football ဘောလုံးကမ္ဘာဘောလုံးနဲ့ပတ်သက်တဲ့အသည့်တွေအများကြီးရှိတယ်ပေါ့နော်အဲအကြောင်းသူ့ရဲ့ဖောက်တယ်တွေသူ့ရဲ့ဟာတွေကပေါ့နော်ဖောက်တယ်တွေပေါ့နော်သူတို့တွေကဘောလုံးသမားတွေဖြစ်တယ်အများစုပေါ့နော်သူတို့များများဆိုဘောလုံးသမားတွေဖြစ်တယ်တဲ့ Last year, the company attracted a lot of attention when it became the first fund or accountants to advertise on local TV and radio. At the time, James Morgan said it was his ambition to change the image that people have for accountants. နော်မနစ်ကပေါ့နော်မနစ်ကဆိုလို့ရှိရင်ဒီ company อ่ะပေါ့နော်အရင်သူတော်တော်များများရဲ့အာယုံစိုက်ခြင်းတွေခံရပြီးဆွဲဆောင်မှုရှိခဲ့တယ်ပေါ့နော်လူတိုင်းအာယုံစိုက်ကြတယ်ပေါ့နော်ဘယ်လိုမျိုးလဲဒီ TV တွေပေါ့နော်ဒီ local TV တွေ radio တွေမှာကြော်ညာတယ်ပေါ့နော်ဒီပထမဆုံးစရင်ကင် company တစ်ခုအနေနဲ့ဖြစ်လာတဲ့အခါမှာပေါ့နော်လူများတဲ့အာယုံစုစိုက်ခြင်းခံရတယ်အဲ့အချိန်မှာဆိုလို့ရှိရင် James Morgan ကပြောလဲဆိုလို့ရှိရင်စရင်ကင်လေးပေါ်မှာပေါ့နော်လူတွေမြင်တဲ့အမြင်တွေကိုပြောင်းဖို့ရည်ရွယ်ချက်မျိုးပေါ့နော်သူ့မှာရှိဆိုပြီးတော့သူပြောခဲ့တယ်ပေါ့နော် language hub လေးကိုကြည့်အောင်နော် we usually talk about an ex-wife ex-boyfriend etc but a former president a former career a former banker shops and organizations have customers lawyer accountants etc have clients we take up a job or activity, but we started a company. နော်ဒီအရင်မိန်းမတို့အရင်ရေးစားတို့ဘာတို့ဒါ X နဲ့သုံးပြီးတော့ဗောနော်အရင်သမဒအရင်အလုပ်အမျိုးကြတော့ former နဲ့သုံးတယ်နော် sign နေအဖွဲ့အစည်းတွေကိုကြတော့ customer နော် customer သူတို့ရဲ့ဖောက်တယ်ကို customer ရှိတယ်ဆိုပြီးတော့သုံးတယ်ဒီ lawyer တို့ accountants တို့ကြ clients နဲ့အနေနဲ့သုံးတယ်ပေါ့နော်ဒီမှာကြတော့ job to activity job အလုပ်တော့မဟုတ် activity ဟိုငါတို့ take up เนาะရုပ်သိမ်းတယ် take up လုပ်တယ်တဲ့ဒါပေမဲ့တဲ့ company ကို set up လုပ်လိုက်တယ်တဲ့ထူထောင်တယ်ပေါ့เนาะဆိုတော့ take up နဲ့ set up သုံးပုံလေးတွေပေါ့เนาะ okay exercise ကိုဆက်သွားရအောင် 39.1 Tick the words which refer to people ဆိုတော့လူတွေကိုဖော်ပြတဲ့စာလုံးတွေပေါ့နော်လူနဲ့ပတ်သက်တဲ့စာလုံးတွေဆိုလို့ရှိရင် tick လုပ်ပေးရမယ် 39.2 Replace the underlined words with a word or phrase that is a similar meaning နော်သူတို့ underline လုပ်ထားတဲ့စာလုံးတွေအစားတခြားသူညီတဲ့အဓိပ္ပာယ်တူတဲ့စာလုံးကိုဒီမှာပြန်ပြောင်းရေးပေးရမယ် 39.3 Choose the best word to complete the sentence နော် sentences နော်အသင့်လျော်ဆုံးအကောင်းဆုံးနော်စာကြောင်းပေါ့နော်ရွေးပါတဲ့ဒီ sentence ကိုပြည့်စုံဖို့အတွက်ပေါ့နော်တစ်ခုမဟုတ်တစ်ခုပေါ့နော်မှန်ကန်တဲ့သင့်လျော်တဲ့စာလုံးကိုရွေးပေးရမယ် 39.4 Rewrite the sentences using the words in capitals keep a similar meaning နော်ဒီမှာဒီစာလုံးအကြီးနဲ့ရေးထားတာကိုပေါ့နော်ပြန်ပြီးတော့ရေးပေးရမယ်เนาะဒီစာကြောင်းအကြီးနဲ့ရေးထားတဲ့ဟာကိုဒီမှာသုံးပြီးတော့ဒီအရှိအ sentence ကိုအဓိပ္ပာယ်မပြောင်းဘဲနဲ့ပြန်ရေးပေးရမယ်နောက်ဆုံးတစ်ခုကတော့ complete the text เนาะဒီဟိုဟာတွေကိုပေါ့နော်လိုအပ်တဲ့နေရာတွေမှာစာလုံးတွေထပ်ဖြည့်ပေးဖို့ဖြစ်ပါတယ် okay so let's stop our lesson here and see you next lesson bye bye
Hello everyone, welcome back to English Vocabulary in Use, Pre-Intermediate and Intermediate level. Today, let's proceed to Unit 40, Business and Finance. Business and Finance ဆိုတာကဘယ်လိုအဓိပ္ပာယ်ရပါလဲ Business ကတော့စီးပွားရေးပေါ့နော် Finance ကကြတော့ဘဏ္ဍာရေးဆိုတော့စီးပွားရေးနဲ့ဘဏ္ဍာရေးဆိုပြီးတော့ခေါင်းစဉ်တက်လို့ရပါတယ်ဆိုတော့ဒီမှာကျမတို့အပိုင်းပဲနှစ်ပိုင်းရှိလဲဆိုတော့ကြည့်ရအောင် Part A နဲ့ Part B ဆိုပြီးတော့နှစ်ပိုင်းလေ့လာမှာဖြစ်ပါတယ် Part A ကတော့ Rise and Fallတက်နဲ့အကျပေါ့နော်စီးပွားရေးနဲ့ဆိုင်တာပြောချင်တာစီးပွားတက်တာနဲ့အကျစီးပွားရေးကျတာပေါ့နော်အဲ့လိုမျိုးပြောလို့ရတယ် part B ကတော့ financial language เนาะဒီဘဏ္ဍာရေးနဲ့ဆိုင်တဲ့ငွေကြေးနဲ့ဆိုင်တဲ့အသုံးအနှုန်းတွေကိုလေ့လာရမှာဖြစ်ပါတယ်ဆိုတော့ let's proceed to part A rise and fall trend ဆိုတာကဘာအဓိပ္ပာယ်ရလဲဆိုတော့သူ့ရဲ့တခြားအဓိပ္ပာယ်ကတော့နော်ဥတီရရှေ့ပြေးဆိုပြီးတော့အဓိပ္ပာယ်ရတယ်လို့ trend ဆိုတော့အခုချိန်မှာဘာတွေ trend ဖြစ်နေလဲ fashion နဲ့ပဲပြောမလားစကားလုံးပဲပြောမလားပေါ့နော် trend ဖြစ်တယ်ဆိုတာရှေ့ပြေးခေတ်ရှေ့ပြေးနေတဲ့အရာပေါ့နော်လိုမျိုးအဓိပ္ပာယ်ပြန်လို့ရပါတယ် sales ကကြတော့လူတိုင်းသိပါတယ်အယောင်အဝယ်ရောင်းချခြင်းတွေကို sales လို့ခေါ်တယ် rise go up increase เนาะဒါတွေအားလုံးကအတက်เนาะမြင့်တက်တယ်တိုးတက်တယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ် fall go down decrease ကကြတော့ကျတာပေါ့နော်သူရဲ့ပထမ rise go up increase ရဲ့ဆန့်ကျင်ဘက်တွေဖြစ်တယ်ပေါ့နော် fall ဆိုတာလည်းကျတယ် go down ဆိုတာလည်းကျ decrease ဆိုတာလည်းတဖြည်းဖြည်းကျတယ်ပေါ့နော်လျော့နေသွားတယ်နော်နောက်တစ်ခု decrease of 10% ဆိုတော့10%လောက်ကျသွားတယ်နော် slightly ဆိုတာနည်းနည်း gradually ဆိုတာကတဖြည်းဖြည်းနဲ့ gradual rise in prices ကကြတော့ဗာပြောချင်လဲဒီဈေးနှုန်းကပေါ့နော်ပုံမှန်ဈေးတွေကပုံမှန်မြင့်တက်တဖြည်းဖြည်းနဲ့နည်းနည်းပေါ့ကုန်ဈေးနှုန်းမြန်မာပြည်ကုန်ဈေးနှုန်းလို့ပေါ့နော်နည်းနည်းနဲ့မြင့်တက်နေတာ profit ကကြတော့အကျိုးအမြတ်ပေါ့ make a profit of ဆိုတာကကြအမြတ်ရအောင်လုပ်တယ်ပေါ့နော်ကိုအကျိုးအမြတ်လိုရအောင်လုပ်တယ်ဆိုတာကိုပြောချင် make a profit of ဆိုပြီးတော့သုံးလို့ရပါတယ် make a loss ကကြတော့ဘာဖြစ်လဲအရှုံးပေါ်တယ်เนาะကျတယ်ပေါ့ slight increase in profit ကတော့အမြတ်လေးပေါ့เนาะနည်းနည်းတက်လာတယ်အမြတ်လေးနည်းနည်းရလာတယ်ပေါ့เนาะနည်းနည်းချင်းစီเนาะ sharply ကကြတော့တဟုန်ထိုးလုံးဝတဟုန်ထိုးလို့အဓိပ္ပာယ်ရတယ် a sharp fall in sales เนาะဒီအယောင်းဝယ်မှုကဆိုလို့ရှိရင်တဟုန်ထိုးကျဆင်းသွားတယ်ပေါ့ stay the same ကကြတော့ဒီတသမတ်ထဲရှိနေတယ်ဒီတိုင်းပဲရှိနေတယ်ဆိုတော့ဒါလေးကိုဖတ်ကြည့်အောင်เนาะ rise and fall these verbs describe trends in sales prices etc when sales or prices rise go up increase they can do it in different ways they can rise slightly they can rise gradually they can rise sharply ဆိုတော့ဒါလေးကိုရင်ဘာသာပြန်ကြည့်အောင်เนาะဒါတွေကတော့ဒီမှာပေါ့เนาะဒီ verb တွေကိုသုံးထားတယ်ပေါ့เนาะဘယ်လိုမျိုးနဲ့ဖော်ပြလာလဲဆိုလို့ရှိရင် trend ဆိုတာက movement ပေါ့เนาะ in sales ဆိုတာက how much you sell နင်ဘယ်လောက်ရောင်းရလဲပေါ့เนาะရောင်းရတဲ့ဟာကိုပြောတာပါ price ကကြတော့တန်ဖိုးဈေးနှုန်းပေါ့เนาะပြီးတော့ဒီ sales တွေ price တွေเนาะမြင့်တက်လာတယ်ဆိုလို့ရှိရင်သူတို့မျိုးနီးလမ်းမျိုးနဲ့ပြောလို့ရတယ်ပေါ့နော်ဒီလိုမျိုးတွေပေါ့ they can rise slightly ဆိုတာကကြောင့်သူတို့တွေနည်းနည်းချင်းမြင့်တက်တယ်เนาะ slightly ဆို a bit နဲ့တူတူဒီမှာမြားလေးတွေပြတာနည်းနည်းလေးမြင့်တက်တာ they can rise gradually ကြတော့ဘယ်လိုပြောဖြည်းဖြည်းနဲ့ပေါ့နော် slowly over a long period เนาะကြာနဲ့တဖြည်းဖြည်းမြင့်တက်နေတာကိုပြောတာပြီးတော့ they can rise sharply ကကြတော့ဘယ်လိုပြောမလဲလုံးဝเนาะ quickly and by a large amount เนาะအများကြီးမြင့်တက်သွားတာเนาะ sharply တဟုန်ထိုးဆိုပြီးတော့အဓိပ္ပာယ်ရပါတယ် the opposites can also happen
Prices or sales can fall, go down, decrease slightly, gradually, or sharply. If prices don't rise or fall, they stay the same เนาะအပေါ်မှာပြောတဲ့ဟာရဲ့စန့်ကျင်ဘက်တွေလည်းဖြစ်နိုင်တယ်ပေါ့နော်ဒီဘယ်လိုခေါ်မလဲဒီဈေးတွေပါပေါ့နော်ဒါမှမဟုတ်ဒီဈေးတွေဒီရောင်းဝယ်မှုတွေကဆိုလို့ရှိရင်ကျသွားတယ်ဟို slightly ဒါမှမဟုတ် gradually ဒါမှမဟုတ် sharply နဲ့လည်းသုံးလို့ရတယ်တဲ့နော်သူတို့တွေတက်လည်းမတက်ဘူးကျလည်းမကျဘူးဆိုလို့ရှိရင်တော့ဒီတိုင်းပဲတရှိနေတယ်ဆိုပြီးတော့ဒီမှာမြားတသမတ်ထဲကိုပြထားပါတယ် We use certain prepositions to say by how much something rises or falls. The price has risen by 10 pence. Sales fell from 8,000 units to 6,500 units เนาะငါတို့ဒီပေါ့နော်ဒီ preposition တွေကိုเนาะတိကျတဲ့ preposition တွေကိုလည်းနဲ့ပြောလို့ရတယ်ပေါ့နော်ဘလောက်မြင့်တက်လဲဆိုတာပေါ့နော်ဘလောက်မြင့်လဲဘလောက်ကျလဲပေါ့နော်ဘလောက်မြင့်သွားလဲ10 pence မြင့်တယ်ဆိုလို့ရှိရင် by နဲ့သုံးတယ်တဲ့เนาะဒါမှမဟုတ်လို့ရှိရင်ဘလောက်ကနေဘလောက်အတွင်းကျတယ်ဆိုလို့ရှိရင်ဒီမျိုး from လို့ to လို့ဆိုပြီးတော့ထည့်ပြီးတော့လည်းသုံးလို့ရတယ်ပေါ့နော်ဆက်သွားရအောင် Rise or increase and fall or decrease can also be used as nouns with certain prepositions. There's been a gradual rise in prices. We have seen a slight increase in profit. There's been a sharp fall in sales. Profits were 5 million pound, which is a decrease of 10%เนาะဒီအတက်အကျတွေကိုလည်းပေါ့နော် noun အနေနဲ့ noun တက်ကြတွေကိုပြောချင်လို့ရှင်လဲ noun နဲ့လည်းသုံးလို့ရတယ်ပေါ့နော်ဘယ်လိုမျိုးဒီ noun တွေသုံးတဲ့အခါကျလို့ရှင်တိကျတဲ့ preposition ကိုလည်းထည့်သုံးလို့ရတယ်ပေါ့နော်ဥပမာဒါဒီစကားဆက်တွေပေါ့နော်အဲ့မှာဆိုလို့ရှိရင်ပုံမှန်မြင့်တက်နေဆို gradual rise in ဆိုပြီးသုံးတယ်เนาะဈေးနှုန်းတွေပုံမှန်မြင့်တက်တယ်တဖြည်းဖြည်းပေါ့နော်တဖြည်းဖြည်းမြင့်တက်နေတာကိုပြောတာပြီးတော့ဒီမှာငါတို့ slight increase in profit เนาะဒီအကျိုးအမြတ်ကနည်းနည်းလေးတက်နေတယ်ဆိုပြီးတော့ဒီမှာ preposition နဲ့တွဲသုံးတာကိုလည်းတွေ့ရတယ်ပြီးတော့နောက်တစ်ခုကကျတော့ဒီ noun နဲ့ preposition နဲ့ပေါ့နော် in sales ဆိုပြီးတော့တွဲသုံးတာကိုလည်းတွေ့ရတယ်เนาะ sharp fall in sales ဆိုတာဗာလဲခုနပြောပြီးပြီအရှင်တဟုန်ထိုးကျသွားတယ်ပြီးတော့အမြတ်ကဗာလဲ5 million pound เนาะအဲ့ဒါဆိုလို့ရှိရင်ဘယ်လောက်လျော့သွားလဲဆို10%လျော့သွားဆို decrease of 10% decrease of 20% just like this ပေါ့เนาะဒါမျိုးသုံးလို့ရပါတယ် language help လေးကိုကြည့်အောင်เนาะ Profit is the money you receive from your business after you have paid all your costs. Opposite loss. Last year, the company made a profit of 2 million pounds, but this year they could make a loss. ဆိုတော့ဒီမှာက profit ရဲ့အသေးပဲကိုပြောတာเนาะ profit ဆိုတာပါလေ profit ဆိုတာကတော့ဒီမှာလို့တိုက်ရိုက်ပါတာပြန်ရင်တော့အမြတ်ပေါ့နော်နင်းမလဲဒီနေ့ရဲ့စီးပွားလုပ်ငန်းအတွက်ပေါ့နော်ကုန်ကြတာတွေအားလုံးပေးပြီးတဲ့နောက်မှာပေါ့နော်ရရှိတဲ့ငွေကို profit လို့ခေါ်တယ်တဲ့နော်ပြီးတော့မနှစ်ကတော့တဲ့ဒီ company อ่ะဆိုလို့ရှိရင်အမြတ်2 million ကိုလုံနိုင်ခဲ့တယ်တဲ့2 million pound ကိုလုံနိုင်ခဲ့တယ်တဲ့ဒါပေမဲ့ဒီနှစ်တော့တဲ့သူတို့ဟာဆိုလို့ရှင်ဘာဖြစ်လဲရှုံးတယ်တဲ့ဆိုတော့ profit ရဲ့စံချိန်ဘက်ကပါလဲ loss ဖြစ်တယ်เนาะ okay ဆိုတော့ part B လေးကိုဆက်သွားရအောင် financial language เนาะဒီဘဏ္ဍာရေးနဲ့ဆိုင်တဲ့အသုံးအနှုန်းလေးတွေပေါ့เนาะဘဏ္ဍာရေးစကားပေါ့ဘဏ္ဍာရေးဆိုင်ရာစကားပေါ့ economy ဆိုတာကစီးပွားရေး science ကကြတော့ဘယ်လိုခေါ်မလဲနမိတ်လက္ခဏာတွေပေါ့နော် loans ကကြတော့ချေးငွေကိုပြောတာပါ inflation ဆိုတာကတော့ဒီငွေကြေးဖောင်းပွတာပေါ့နော် growing fears ကကြတော့စိုးရိမ်မှုတွေတဖြည်းဖြည်းတိုးလာတယ်ကြောက်ရွံ့စိတ်တွေတိုးလာတာကို growing fears လို့ခေါ်တယ် interest ကတော့အတိုးပေါ့နော် adjective အနေနဲ့ကတော့စိတ်ဝင်စားတယ်လို့အဓိပ္ပာယ်ရတယ်ပေါ့နော် rates ကကြတော့နှုန်းစံနှုန်းတွေပေါ့အဲ့တော့ interest rate ဆိုတာကတော့ဗာလဲအတိုးနှုန်းကိုပြောတာပါ charge ကကြတော့ဒီကျတဲ့ငွေတောင်းခံတာเนาะ figure ဆိုတာကတော့ပုံတို့ပုံစရာတွေကို figures လို့ခေါ်တယ်ပြီးတော့ကိန်းဂဏန်းချေကိုလည်း figures လို့ခေါ်တယ်เนาะ trade ကကြတော့ကုန်သွယ်မှု in a row ဆိုတာက
the reset ပေါ့နော်ဒါမှမဟုတ်တစ်ဆက်သေးလို့အဓိပ္ပာယ်ရတယ် value ကကြတော့တန်ဖိုး quarter ဆိုတာတော့၄ပုံတစ်ပုံပေါ့နော် risk ကကြတော့မြင့်တက်သော recession ဆိုတာကရုပ်သိမ်းခြင်းဒါမှမဟုတ်လို့ရှင်စီးပွားရေးကျဆင်းမှုတွေပေါ့နော်နောက်ဆုံးတစ်ခုကတော့ payback ကကြတော့ give back နဲ့တူတူပဲပေါ့နော်ပြန်ပေးတာဒါမှမဟုတ်လို့ရှင် repay လို့လည်း repay နဲ့လည်းအတူတူပါပဲဆိုတော့ဒီမှာဖတ်ကြည့်အောင်နော် With the economy now improving, banks are reporting positive signs that the number of loans is increasing. ဒါပါပြောတာလေနော်ဒီစီးပွားရေးအခုဆိုလို့ရှိရင်ねစီးပွားရေးတိုးတက်လာတာနဲ့အမျှပေါ့နော်ဒီဗာလဲဒီချင်းငွေနှုံးကလည်းပေါ့နော်မြင့်တက်လာတယ်ဆိုတော့ဒီအပေါင်းလက္ခဏာတွေရှိတာလေဆိုပြီးတော့ဘန်တွေကထုတ်ပြန်လာကြတယ်တဲ့เนาะထုတ်ပြန်နေတယ်ပေါ့ဒီဘက်မှာဆက်ကြည့်အောင် with inflation expected to rise there are growing fears that interest rates could go up by as much as 2% next year ဒီလိုပေါ့နော်မျောလင့်ထားတဲ့အတိုင်းပေါ့နော်ထင်တဲ့အတိုင်းပဲတွက်ထားတဲ့အတိုင်းပဲပေါ့နော်ငွေကြေးဖောင်းပွားလာတာကြောင့်တဲ့နောက်နှစ်မှာပေါ့နော်အတိုးနှုန်းက2%မြင့်တက်လာနိုင်တယ်ဆိုတော့မြင့်တက်လာနိုင်တယ်ဆိုပြီးတော့ပေါ့နော်စိုးရိမ်မှုတွေတိုးလာကြတယ်တဲ့เนาะစိုးရိမ်လာကြတယ်ပေါ့နော်နောက်တစ်ခုဒါကတော့ဒီမှာပုံလေးနဲ့ပေါ့နော် figures published yesterday showed that trade between the two countries has now risen for the fifth year in a row เนาะဒီမနေ့ကဒီပုံလေးပေါ့နော်မနေ့ကတဲ့ဒီထုတ်ပြန်ထားတဲ့ပုံစံအရပေါ့နော်နှစ်နိုင်ငံကုန်သွယ်မှုဟာဆိုရင်ဖြစ်ပေါ့နော်9ရက်အတွင်းမှာ the reset မြင့်တက်လာခဲ့တယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ currency နဲ့ပတ်သက်တာပေါ့ Although the value of the pound fell slightly against the dollar yesterday, the news that sales rose in the last quarter has raised hopes that we may be coming out of recession. ဒါပါပြောရလဲမနေ့ကပေါ့နော်မနေ့ကရဲ့တဲ့ပေါင်ဈေးရဆိုလို့ရှိရင်ပေါ့နော်ဒေါ်လာဈေးထက်နည်းနည်းလေးကျသွားတော့လေတဲ့အခုနှစ်ပေါ့နော်ဒီနှစ်ဒီ last quarter ဆိုတာကဒီနှစ်ရဲ့နောက်ဆုံး3လကိုပြောတာဥပမာဆိုလို့ရှိရင်October, November, December ပေါ့နော်ဒီနောက်ဆုံး3လကို last quarter လို့ခေါ်တယ်အဲ့တော့ဒီနှစ်ရဲ့ပေါ့နော်နောက်ဆုံး3လမှာဆိုလို့ရှိရင်တဲ့ဝယ်လို့sorry ဒီရောင်းဝယ်တဲ့နှုန်းတွေပေါ့နော်ရောင်းဝယ်အားတွေကတဲ့များလာတယ်ပေါ့နော်များလာတာကြောင့်တဲ့ဒီစီးပွားရေးကျဆင်းမှုကနေပြီးတော့ပေါ့နော်လွတ်မြောက်နိုင်တယ်ဆိုပြီးတော့သူတို့မျှော်လင့်ထားကြတယ်ပေါ့နော်ဆိုတော့ဒီဘက်ကရှင်းထားတာလေးတွေကိုပြန်ဖတ်ကြည့်လို့ရပါတယ် language help ကိုကြည့်ကြည့်အောင်နော် interest is what the bank charges you when you borrow money from them and the interest rate is how much you must pay as a percentage example 5% 8% etc so if you borrowed £100 for a year and the interest rate is 15% a year you will have to pay back £115ဒါဒီမှာက interest ဆိုတာဘာလဲဆိုတာရှင်းပြထားတာပေါ့နော်ဒီ interest ဆိုတာကတော့တဲ့နေပေါ့နော်သူတို့စီကနေပြီးတော့ဘဏ်ကနေပြီးတော့ပေါ့နော်ပတ်စံချီးတဲ့အခါကြလို့ရှင်ပေါ့နော်ကြတဲ့ငွေပေးရတာကိုပြောတာဖြစ်တယ်ပေါ့နော်ဥပမာဆိုလို့ပြီးတော့ပေါ့နော်ဒီအတိုးနှုန်းဟာဆိုလို့ရှင်တဲ့သူတို့ဘလောက်အတိုးနှုန်းကဘလောက်လဲ percentage နဲ့ပေါ့နော်ပေးရတယ်ပေါ့နော်9%ရာခိုင်နှုန်း8%ရာခိုင်နှုန်းအဲ့လိုမျိုးပေါ့နော်အတိုးနှုန်းပေးရတယ် percentage နဲ့တွက်ပြီးပေးရတယ်ပေါ့နော်အဲ့တော့တဲ့အကယ်၍ပေါ့နော်နင်တစ်နှစ်မှာပေါင်100ချီးတယ်ဆိုပါစို့ပေါ့နော်ပေါင်100ချီးတယ်ဆိုလို့ရှိရင်တဲ့ချီးပြီးတော့သူ့ရဲ့အတိုးနှုန်းကတစ်နှစ်မှာ15%ရာခိုင်နှုန်းပေးရတယ်ဆိုလို့ရှိရင်စုစုပေါင်းနင်ကသူ့ကိုဘယ်လောက်ပြန်ပေးရမလဲ115ပေါင်ပြန်ပေးရမယ်တဲ့เนาะ exercise ကလေးကိုဆက်ပြီးတော့ကြည့်ရအောင် 40.1 choose the correct word to complete the sentences เนาะဒီ
စာကြောင်းကိုပြည့်စုံမှုအတွက်မှန်ကန်တဲ့စကားလုံးကိုရေးပေးရမယ်တဲ့ဆိုတော့မှန်တဲ့ဟာလေးကို circle လုပ်ပေးမယ် 40.2 which words or phrases are being defined เนาะဒီစာကြောင်းတစ်ကြောင်းလုံးကိုဖတ်ပြီးတော့ဗောနော်သူပြောတာဘာအကြောင်းလဲဆိုတာကိုဗောနော်ဘာဘယ်စာလုံးတစ်လုံးဒါမှမဟုတ်ရှင် phrase နဲ့ဒီမှာပြန်ပြီးတော့ရေးပေးရမှာဖြစ်တယ် 40.3 complete the two short tests then answer each of the two questions เนาะဒီ test လေးတွေကိုဗောနော်ဖြည့်ပေးပါတဲ့ပြီးတော့ဘာဖြစ်လဲ question ကိုလည်း test တွေကိုဖြည့်ပြီးတော့ဗောနော်သူမေးတဲ့ question ကိုလည်းဒီမှာဖြည့်ပေးရမှာဖြစ်တယ် 40.4 look at the graph and complete the text ဒီ graph ကိုကြည့်ပြီးတော့ဒီကွက်လက်ကိုဖြည့်ပေးပါနောက်ဆုံးတစ်ခုကတော့ 40.5 over to you ဒါလေးက question တွေပေါ့နော် can you answer these questions about your own country number 1 what is the inflation rate at the moment เนาะအခုလောလောဆယ်မှာငွေကြေးဖောင်းပွမှု rate ကဘယ်လောက်လဲတဲ့ number 2 if you borrow money from the bank what is the approximate interest rate you will be charged เนาะနင်ဘဏ်ကနေပြီးတော့ပေါ့နော်ငွေချေးမယ်ဆိုလို့ရှိရင်တဲ့ဘယ်လောက်နှုန်းလောက်ပေါ့နော်ဘယ်လောက်အတိုးနှုန်းနဲ့နင်ပေးရမလဲပေါ့နော်ဘယ်လောက်အတိုးနှုန်းပေးရမလဲ number 3 do you think the economy is doing well or badly ဟိုဒါကတော့သိတဲ့အတိုင်းပါပဲမြန်မာပြည်စီးပွားရေးကတော့ဘယ်လိုဖြစ်နေလဲပေါ့နော်ဒါဖြည့်ကြည့်ပေါ့နော်ဒီ economy ကတဲ့အဆင်ပြေနေလားဆိုးနေလားနော် number 4 when was the last time your country was in recession နော်နေ့ရဲ့တိုင်းပြည်อ่ะပေါ့နော်နောက်ဆုံးဘယ်တော့ပေါ့နော်စီးပွားရေးတွေကျဆင်းမှုတွေဖြစ်ခဲ့လဲဆိုတော့အခုပဲပေါ့ number 5 what is the value of your currency against the dollar နေ့ရဲ့ပေါ့နော်နေ့ရဲ့ပတ်စံငွေကြေးပေါ့နော် currency ဆိုတာနေ့ရဲ့မြန်မာငွေပေါ့မြန်မာအနေနဲ့ပြောမယ်ဆိုရှင်နေ့ရဲ့မြန်မာငွေရာဆိုလို့ရှိရင်ဒေါ်လာနဲ့တွက်လို့ရှိရင်ဘယ်လောက်တန်ဖိုးရှိလဲတဲ့ okay ဆိုတော့ questions လေးတွေကိုစူးစမ်းပြီးတော့ဖြေကြည့်ပါနော် alright so let's stop our lesson here and see you next lesson bye take care everyone hello happy Saturday everyone today shall we move on to the unit 41 sport and leisure အားကစားနဲ့ပန်းဖြေမှုဆိုပြီးတော့ခေါင်းစဉ်တက်ရအောင်เนาะဆိုတော့ဒီမှာက part A နဲ့ part B ကိုတွေ့ရပါမယ် part A ကတော့ sports เนาะအားကစားများပေါ့ part B ကတော့ leisure activities เนาะဒီနာနာနေနေပန်းဖြေလှုပ်ရှားမှုများပေါ့เนาะဆိုတော့ part A ကိုအတူတကွာလေ့လာကြရအောင် sports ဒီမှာအားကစားနည်းများစွာကိုကျမတို့လေ့လာမှာဖြစ်ပါတယ်ဒီအပေါ်ပိုင်းကိုအရင်ကြည့်အောင်เนาะ goalkeeper ဆိုတာကဗာလဲဂိုးသမားကိုပြောတာပါ net ကကြတော့ဒီ goal တိုင်เนาะအဲ့ဒါကို net လို့ခေါ်တယ် skates ကကြတော့ဒီနှင်းစီးတဲ့ဒီအပြားပေါ့เนาะဒီပင်ပြားကို skates လို့ခေါ်တယ် stick ကကြတော့ဒုတ်ဒါမှမဟုတ်ရှင်ရိုက်တံပေါ့เนาะပြီးတော့ဒီတစ်ခုကတော့ swimming costume ရေကူးဝတ်စုံဖြစ်တယ်เนาะ okay ဆိုတော့ဒီမှာကလေးမျိုးကိုကျမတို့တွေ့ရပါမယ် sport เนาะအားကစားတွေဘယ်လိုခေါ်လဲ person ဆိုတာဒီအားကစားကိုကစားတဲ့လူပေါ့เนาะပြီးတော့ verb เนาะသူကို verb အနေနဲ့သုံးတာပြီးတော့နောက်ဆုံးတစ်ခုကတော့ place เนาะသူတို့ကိုဘယ်မှာကစားလဲနေရပေါ့เนาะဆိုတော့တလိုင်းချင်းစီသွားရအောင်เนาะ athletics ဆိုတာကဘာလဲအားကစားကိုပြောတာပါ athlete ကကြတော့အားကစားတဲ့သူကိုခေါ်တယ်အဲ့မှာဘာတွေပါမလဲ run jump throw etc เนาะပြေးတာတွေရှိမယ်ခုန်တာတွေရှိမယ်ပြစ်တာတွေရှိမယ်ပေါ့เนาะအဲ့လိုမျိုးသုံးလို့ရတယ်နောက်ဆုံးတစ်ခုကတော့နေရပေါ့เนาะသူတို့ဘယ်မှာကစားလဲ track เนาะဒီပြေးလမ်းကြောင်းပေါ့เนาะဒါမှမဟုတ်ရှင်လမ်းကြောင်းပေါ့ in a stadium เนาะဒီအားကစားရုံတွေကလမ်းကြောင်းမှာသူတို့ကိုကစားရတယ်နောက်တစ်ခု motor racing ဆိုတာကားပြိုင်တာပေါ့နော် racing driver เนาะကားပြိုင်မောင်းတဲ့သူကို racing driver လို့ခေါ်တယ် drive ဒါမှမဟုတ် race လို့သုံးတယ် track သူလည်းလမ်းကြောင်းမှာပဲလောက်ရတာဖြစ်တယ်
နောက်တစ်ခုကြတော့ swimming เนาะဒါရေကူးတဲ့အားကစား swimming ရေကူးတဲ့သူကို swimmer လို့ခေါ်တယ်ရေကူးတာကို swim ဒါမှမဟုတ် race နဲ့သုံးတယ်ပြီးတော့သူ့ကိုဗမာလဲ pool เนาะရေကူးကန်မှာဖြစ်တယ် boxing เนาะလက်ဝှေ့ထိုးတဲ့အားကစား boxer เนาะလက်ဝှေ့ထိုးတဲ့သူကို boxer လို့ခေါ်တယ်လက်ဝှေ့ထိုးသည်ဆိုတဲ့ verb ကို box သို့မဟုတ် fight နဲ့သုံးတယ်သူ့ရဲ့လက်ဝှေ့ထိုးတဲ့စင်ပေါ့နော်ကျိုးစင်ကို boxing ring လို့ခေါ်တယ်နော် skiing နော် skiing ဆိုတာကတော့ဗာလဲဒီနှင်းလျှောစီးတာကိုပြောတာပါနှင်းလျှောစီးတဲ့သူကိုကြတော့ skier လို့ခေါ်တယ်နော် skier ski နော်သူ verb အနေနဲ့ကတော့ ski လို့သုံးတယ်ပြီးတော့ ski slopes ဆိုတာကဗာလဲနှင်းလျှောစီးတဲ့ slope ပေါ့နော်ကုန်းလျှောပေါ့နော်နှင်းကုန်းလျှောကို ski slopes လို့ခေါ်ပါတယ်နောက်တစ်ခုကတော့ football ဆိုတာကဘောလုံးကန်တဲ့အားကစားကိုပြောတာပါဘောလုံးကန်တဲ့သူကိုတော့ footballer လို့ခေါ်ပါတယ်သူ့ကို verb အနေနဲ့ကတော့ play နဲ့သုံးတယ်ပြီးတော့သူ့ရဲ့ဘောလုံးကန်တဲ့နေရာပေါ့နော်ဘောလုံးကန်တဲ့ကွင်းကို pitch လို့ခေါ်ပါတယ် in a stadium ပေါ့နော်ဒီအားကစားခန်းမထဲမှာရှိတဲ့ဘောလုံးကွင်းမှာသူတို့ကစားတယ်ပေါ့နော် pitch ice hockey ကြတော့ရေခဲပြင် hockey လို့ပဲအဓိပ္ပာယ်ပြန်မယ်เนาะပြီးတော့ ice hockey player တဲ့သုံးတယ် play ice hockey rink เนาะသူဒီကစားတဲ့နေရာကို rink နဲ့သုံးတယ်เนาะ ice hockey rink လို့သုံးတယ်ပြေးလမ်းပေါ့ဒါမှမဟုတ်ပြိုင်လမ်းပေါ့เนาะနောက်တစ်ခုကတော့ golf เนาะကောက်ကစားကောက်အားကစားပေါ့เนาะကောက်တီးရိုက်တာလေเนาะ golfer ကကြတော့ကောက်ရိုက်တဲ့သူကိုသုံးတယ် play နဲ့သုံးတယ် golf course လို့သုံးတယ်เนาะနောက်တစ်ခုကကြတော့ basketball เนาะ basketball ကစားတာ basketball player play basketball court နဲ့သုံးတယ်เนาะနောက်ဆုံးတစ်ခုကတော့ sailing ဆိုတာကလှေပေါ့เนาะလှေရွက်လက်နဲ့ကစားနည်းပေါ့เนาะအားကစားလေရွက်လက်တဲ့သူကို sailor လို့ခေါ်တယ်သူ့ verb အနေနဲ့ sail နဲ့သုံးတယ်ဘယ်နေရာမှာလဲ on the sea เนาะပင်လယ်မှာဒါမှမဟုတ်လို့ရှိရင်ဘာမှလဲ a lake เนาะဒီရေကန်မှာပေါ့เนาะဆိုတော့ကျမတို့ဒီနေ့ vocabs အသစ်တွေအများကြီးလေ့လာရပါတယ် language hub ကိုကြည့်အောင်เนาะ we play sports such as football ice hockey tennis golf and basketball เนาะ play เนาะဒီအားကစားတွေကို play နဲ့သုံးထားတာတွေ့ရတယ်เนาะပြီးတော့ဒီမှာစာကြောင်းကြည့်ရအောင် I play football in the winter เนาะစောင်းရာသီမှာငါ football ကစားတယ်ပြီးတော့ဘာနဲ့သုံးလဲ I play basketball twice a week เนาะတပတ်ပါနှစ်ခါငါ basketball ကစားတယ်ဒါတွေက play နဲ့သုံးတယ်เนาะနောက်ပြီးတော့ we use go with other sports and activities especially those ending in ing เนาะ ing နဲ့ဆုံးတဲ့အားကစားတွေ activities တွေကို go နဲ့တွဲသုံးတယ်เนาะဥပမာ I go swimming in the lake during summer เนาะ swimming in the lake เนาะဒီရေကန်ထဲမှာရေကူးတယ်ဘယ်မှာလဲဘယ်ချိန်မှာလဲနွေရာသီမှာ we often go rock climbing in the mountains เนาะငါတို့တောင်ပေါ်မှာမကြာခဏတောင်တက်တာသွားတယ်ပေါ့နော်တောင်တက်ကြတယ်ဆို go rock climbing နဲ့သုံးတယ်နော် ing တွေ့ရတယ်နောက်တစ်ခု we use do with a lot of or a bit of plus ing နော် a lot of တို့ a bit of တို့ ਨੇ plus ing နဲ့ဆိုလို့ရှိရင် do နဲ့သုံးတယ်ဒီမှာနော် I did a bit of sailing in the holidays နော်အားလရက်တွေမှာငါဗာလဲရွက်လင့်တာကိုပြုလုပ်ခဲ့တယ်အနေငယ်ပြုလုပ်ခဲ့တယ်เนาะရွက်လင့်နဲ့အားကစားเนาะလေရွက်လင့်နောက်တစ်ခု I don't do a lot of running this day ဒီရက်တွေမှာငါအပြေးအများကြီးမပြေးဘူးပေါ့เนาะအများကြီးမပြေးဘူးတဲ့เนาะ Okay ဒါဆိုရင် part B ကိုဆက်လေ့လာကြည့်ရအောင် leisure activities เนาะအားလျက်ဒါမှမဟုတ်ရှင် sorry နားနေနေလုပ်တဲ့လှုပ်ရှားမှုတွေပေါ့เนาะဆိုတော့ဒီမှာက tent ဆိုတာကသိပါတယ်ဒီရွက်ဖြင့်တဲပေါ့เนาะ camping ဆိုတာက scan chart ခီးထွက်တာเนาะ rock
climbing ခုနလည်းတွေ့ရတယ်เนาะတောင်တက်တာ jogging ဆိုတာကရွလေးပြေးတာအရမ်းမမြန်ဘူးပေါ့เนาะအရမ်းမြန်ရင်တော့ဘာဖြစ်လဲ run walk ကကြလမ်းလျှောက်တယ် jogging ကကြတော့လမ်းလျှောက်တာထက်မြန်တယ် run ကကြတော့ပြေးတာဖြစ်သွားပြီเนาะ yoga ဆိုတာကယောဂီကျင့်စဉ်เนาะ going to the gym ကြတော့ဗာလဲ gym သွားတယ်ပေါ့ဆိုတော့ဒီမှာဖတ်ကြည့်အောင် we often go camping in the summer and we usually do a bit of rock climbing as well เนาะဒီ summer မှာเนาะနေရာဒီမှာ camping ကိုမကြာခဏသွားတယ်ပြီးတော့ငါတို့အမြဲတမ်းတောင်တက်တာကိုလည်းအနည်းငယ်ပြုလုပ်တယ်တဲ့เนาะ my best friend does a lot of yogurt she works out in the gym 2 or 3 times a week as well ငါရဲ့တငယ်ချင်းอ่ะပေါ့နော်ငါရဲ့ချစ်ဆုံးတငယ်ချင်းอ่ะတဲ့ဒီယောဂီကျင့်စဉ်ကိုအရန်လုပ်တယ်တဲ့ပြီးတော့ဗာလဲဒီတပတ်မှာ3ချိန်လောက်ကိုလည်း gym သွားပြီးတော့ works out ပေါ့နော် workout နဲ့တုံးတယ်နော် gym မှာgym ကစားတာပေါ့နော် works out gym မှာ2ချိန်ကနေ3ချိန်အတွင်းတပတ်မှာ2ချိန်ကနေ3ချိန်လဲသွားတယ်တဲ့နော် gym ကစားတယ် My brother enjoys jogging and it keeps him fit ငါရဲ့အကိုဒါမှမဟုတ်ညီပေါ့နော်သူကတော့ jogging လုပ်တာကြိုက်တယ်ပြီးတော့အဲ့ဒါကသူ့ကိုပေါ့နော် fit ဖြစ်စေတယ် fit ဆိုတဲ့အဓိပ္ပာယ်ကဘာလဲ helps his body to stay in good condition เนาะဒီသူ့ရဲ့ခန္ဓာကိုယ်ကိုဘာဖြစ်လဲပုံမှန်အခြေအနေကိုထိမ့်သိမ်းထားပေးတယ်ပေါ့နော်ဒီ rate တိုင်းလေးပဲပေါ့နော် fit ဖြစ်တယ်မဝလာဘူးမပိတ်သွားဘူးဒီတိုင်းလေးပါပေါ့နော် My mom does a bit of jogging as well just for fun เนาะငါရဲ့အမေလည်းနည်းနည်းjogging လုပ်တယ်ပေါ့နော်ရွလေးပြေးတယ်တဲ့เนาะအပျော်ပဲပေါ့ because she enjoyed it เนาะ for fun ဆိုတာကနှစ်သက်လို့လုပ်တာเนาะ for pleasure အနေနဲ့လည်းတုံးတယ်เนาะအပျော်လုပ်တာပေါ့နော် I'm afraid I don't do any exercise at all ငါတော့တဲ့ဘာ exercise မှမလုပ်ဘူးတဲ့เนาะဆိုတော့ဒီမှာကဗာလဲ activities เนาะ leisure activities ဆိုတာဗာလဲ activities in your free time เนาะမင်းအားလက်ရက်မှာလုပ်တဲ့လှုပ်ရှားမှုတွေကိုပြောတာဖြစ်တယ်တဲ့ okay ဒါဆိုရင်ကျမတို့ exercise ကိုဆက်လေ့လာကြည့်အောင် 41.1 put the words into the correct columns เนาะဆိုတော့ဒီစာလုံးလေးတွေကိုဖတ်ပြီးတော့သူတို့ရဲ့မှန်ကန်တဲ့နေရာမှာဖြည့်ပေးရမှာပေါ့နော် sport ဆိုတာအားကစား person ဆိုတာအားကစားတဲ့လူ place နေရာ verb ဆိုတာက Kriya ပေါ့နော်သူရဲ့ verb ဖြစ်တယ်ပြီးတော့ equipment လိုအပ်တဲ့အသုံးဆောင်တွေပေါ့နော် 41.2 ကကြတော့ complete the sentences with the correct verb เนาะဒီ sentences တွေကိုတင့်ညော်တဲ့ verb တွေဖြည့်ပေးရမှာဖြစ်တယ် 41.3 ကတော့ what is the sport and who is the person เนาะပုံလေးတွေကြည့်ပြီးသူရဲ့ဒီအားကစားဘာအားကစားလဲဆိုရေးရမယ်အားကစားတဲ့လူကိုပါရေးပေးရမှာဖြစ်တယ် 41.4 complete the last word in each sentence เนาะဒီ sentence စာကြောင်းတွေရဲ့နောက်ဆုံးအလုံးတွေကိုဖြည့်ပေးရမယ်เนาะနောက်ဆုံးတစ်ခုကတော့ over to you answer these questions if possible compare your answers with someone else เนาะဆိုတော့ဒီ question တွေကိုဖြည့်ပေးမယ်တတ်နိုင်လို့ရှိရင်အဆင်ပြေတယ်ဆိုလို့ရှိရင်နေ့ရက်အဖြေကိုတခြားလူတွေနဲ့နှိုင်းယှဉ်ကြည့်ပါတဲ့ number 1ကကြတော့ဗာလဲ what sport or leisure activities do you do why do you do it or why do you do them နင်ဘာအားကစားတမမို့လို့ရှိရင်ပေါ့နော်အလက်ချိန်မှာပြုလုပ်တဲ့လှုပ်ရှားမှုတွေပေါ့နော်အဲ့ဒါတွေကိုနေလုပ်လားတဲ့ဘာလုပ်လဲတဲ့ number 2 what sport do you watch and where เนาะနင်ဘယ်အားကစားကိုကြည့်လဲပြီးတော့ဗမာကြည့်လဲတဲ့ဆိုတော့ exercise ကလေးတွေကိုစင်ပြင်ဖြည့်ပေးဖို့အတွက်အားပေးပါတယ်เนาะ okay so let's stop our lesson here and see you in next lesson again bye bye and take care everyone Hi everyone welcome back to English vocabulary in use pre-intermediate and intermediate level today you will be learning about competitive sport unit 42 competitive sport ဆိုတာဘယ်လိုအဓိပ္ပာယ်ရလဲအားကစားပြိုင်ပွဲဒါမှမဟုတ်လို့ရှင်အားကစားဘူလူပွဲဆိုပြီးတော့ဗောနော်ဆိုကြရအောင်
ဆိုတော့ဒီမှာကကျမတို့အပိုင်း၃ပိုင်းကိုလေ့လာရမှာဖြစ်ပါတယ် part A ကတော့ winning and losing เนาะအနိုင်ရခြင်းနဲ့ရှုံးနိမ့်ခြင်းဒုတိယတစ်ခုကတော့ competitions ဆိုတာကဘိုးလူပွဲပြိုင်ပွဲတွေပေါ့เนาะနောက်ဆုံးတစ်ခုကတော့ reporting sports event ဆိုတာကအကစားပွဲတွေနဲ့ပတ်သက်ပြီးတော့ပေါ့เนาะကြော်ညာခြင်းဒါမှမဟုတ်ထုတ်ပြန်ခြင်းပြောဆိုခြင်းပေါ့เนาะဆိုပြီးတော့အပိုင်း၃ပိုင်းကိုကျမတို့လေ့လာရမှာဖြစ်ပါတယ်ဆိုတော့ part A ဖြစ်တဲ့ winning and losing ကိုအရင်ဆုံးလေ့လာကြည့်ရအောင် score ဆိုတာကဘာဖြစ်လဲရလဒ်ပေါ့နော်ရလဒ်ဆိုတာတဲ့အမှတ်ပေါ့နော်အမှတ်လို့အဓိပ္ပာယ်ရတယ် result ကကြတော့ရလဒ်ပေါ့နော် one ကကြတော့ဘာဖြစ်လဲအနိုင်ရတယ်လို့အဓိပ္ပာယ်ရပါတယ် loss ကြတော့ရှုံးနိမ့်တယ် beat ကကြတော့အနိုင်ယူတယ်အနိုင်ရတယ်နော် defeated ကြတော့လည်းအဲ့လိုပဲအနိုင်ရတယ်ပဲနော်အနိုင်ယူခဲ့တယ်တရားရောက်ကို I defeated you ဆိုရှင်ငါနဲ့ကိုအနိုင်ယူခဲ့တယ်ဆိုပြီးတော့ပြောလို့ရတာပေါ့နော်ဒါပေမဲ့ဒီမှာ well defeated ကြတော့ဘာဖြစ်လဲအနိုင်ယူခြင်းခံခဲ့ရတယ်ဆိုတနည်းအားဖြင့်ဆိုလို့ရှိရင်ရှုံးနေတာကိုပြောတာပါဒါကတော့ passive voice အနေနဲ့သုံးထားတာဖြစ်တယ်နော်နောက်တစ်ခုကြတော့ drew ဆိုတာကတရေနော်သူလည်းမရှုံးကိုလည်းမရှုံးကိုလည်းမရှုံးကိုလည်းမနိုင်သူလည်းမနိုင်ပေါ့နော် nil ကကြတော့ဘာဖြစ်လဲ0တုံညဗလာနတ်ချီပေါ့နော်ဘာမှမဟုတ်ဘူးဆိုတာကို nil လို့ခေါ်ပါတယ်ဆိုတော့ဒါလေးကိုဖတ်ကြည့်အောင်နော် winning and losing in football you can talk about the score the number of goals a team has like this နော်ဒီ football မှာပေါ့နော်ဒီဘောလုံးကစားတဲ့နေရာမှာပေါ့နော်နင်ဒီ score တွေအမှတ်တွေကိုပေါ့နော်ဒီလိုမျိုးခေါ်လို့ရတယ်တဲ့နော်ဆိုတော့ဘာတွေလဲဆိုတာလေ့လာကြည့်အောင် Spain played Poland and they won the game Poland lost the game ဆိုတော့ဘာပြောရလဲ Spain က Poland နဲ့ကစားတယ်ပြီးတော့သူတို့อ่ะဆိုလို့ရှိရင်ဘာဖြစ်လဲအနိုင်ရခဲ့တယ်ဆိုတော့တနည်းအားဖြင့်ဆိုလို့ရှိရင် Poland ကရှုံးခဲ့တယ်ပေါ့နော်နောက်တစ်ခု Spain won 2-0 2-0နော်2-0လို့မခေါ်ဘူး2-0လို့ခေါ်တယ်နော် Poland lost 2-0ပြောချင်တာက Spain က Poland ကို2-0နဲ့အနိုင်ရခဲ့တယ်ဆိုတော့ Poland က2-0နဲ့ရှုံးခဲ့တယ်ပေါ့နော်2-0လို့မခေါ်ဘဲနဲ့2-0လို့စကားအပြင်တော့အဲ့လိုသုံးကြတယ်ပေါ့နော်ခေါ်ကြတယ်နောက်တစ်ခုကြတော့ Spain beat Poland 2-0ဆိုတော့ Poland lost 2-0 to Spain ဆိုတော့ beat နဲ့သုံးတယ်နော် Spain က Poland ကိုအနိုင်ရခဲ့တယ်ဆိုတော့ Poland က Spain ကို2-0နဲ့ရှုံးခဲ့တယ် Spain defeated Poland 2-0လို့လည်းသုံးတယ်နော်ဆိုတော့ Poland were defeated 2-0 by Spain ဆိုပြီးတော့ပြန်ရေးတယ်နော်နောက်ဆုံးတစ်ခုကတော့ Spain and Italy drew 1-all or it was a 1-all draw between Spain and Italy ဆိုတော့ဗာပြောကြလားဒီမှာ 1-1 ဆိုလို့ရှိရင် drew เนาะအဲ့ဒါ 1-all လို့သုံးတယ်เนาะဆိုတော့ Spain နဲ့ Italy နဲ့ကအတူတူပဲရမှတ်အတူတူပဲဖြစ်တယ်ဒါမှမဟုတ်လို့ရှိရင်အဲ့ဒါကတဲ့ပေါ့เนาะ Spain နဲ့ Italy ကရလက်တူတူပဲဆိုပြီးတော့ဒီလိုနည်းနဲ့လည်းရေးလို့ရတယ်ဒါတွေကဒီရမှတ်တွေကိုပေါ့เนาะခေါ်ဆိုနည်းလေးတွေဖြစ်တယ် language help ကိုကြည့်အောင်เนาะ the score at the end of a game is also the result the final score of the final result was 2-0 the score at halftime was 1-0 not the result at halftime was 1-0เนาะဆိုတော့ဒီ scores ဘောနော်ဒီ game တစ်ခုရဲ့နောက်ဆုံးရလဒ်ကိုဘာဖြစ်လဲနောက်ဆုံးအမှတ်ကိုရလဒ်လို့ခေါ်တယ်ပေါ့နော် result လို့သုံးတယ်နောက်ဆုံးအမှတ်ဒါမှမဟုတ်နောက်ဆုံးရလဒ်ကဘာဖြစ်လဲ 2-0เนาะ 2-0ဖြစ်တယ်ပြီးတော့the score at halftime was 1-0เนาะဒီအချိန်တစ်ဝက်မှာရသွားတဲ့မှတ်ကဘာဖြစ်လဲ1-0ဖြစ်တယ်ပေါ့နော်ဒီလိုတော့မသုံးဘူး the result at halftime was 1-0ဆိုပြီးတော့မသုံးဘူးတဲ့เนาะဆိုတော့ part A လေးပြီးသွားပါပြီเนาะ part B ကိုဆက်ပြီးတော့လေ့လာကြည့်ရအောင် competition ဆိုတာကဘာလဲပြိုင်ပွဲတွေဗိုလ်လုပွဲတွေပေါ့เนาะဆိုတော့ဒီမှာကြည့်ရအောင် competition ပြိုင်ပွဲဗိုလ်လုပွဲ
individuals ကကြတော့ဗာလဲတူးချင်းစီနော်တယောက်တူးချင်းစီတီချာပြိုင်တဲ့ဟာမျိုးတွေကိုပြောတာဖြစ်တယ် competition ကကြတော့အဲ့လိုမျိုးပေါ့အစုလိုက်အဖွဲ့လိုက်ပြိုင်တာမျိုးကိုခေါ်တာပေါ့နော်အဲ့ဒါတွေကကျမတို့စာပိုက်မှာလေ့လာမယ် teams ကကြတော့အသင်းအဖွဲ့တွေကိုပြောတာပါ take part in ဆိုတာကပါဝင်တယ် tournaments ကကြတော့ဘာဖြစ်လဲအားကစားပြိုင်ပွဲများပေါ့ league ကကြတော့တကယ်အဖွဲ့ချုပ်အသင်းချုပ်ကိုခေါ်တာပါ play against ကကြတော့တရားရောက်တဲ့ကစားတာကို play against ဆိုပြီးတော့သုံးတယ်နော် cap ကကြတော့ဒီတိုင်းဆိုရှင်တော့ခွတ်ပေါ့နော်ဒါပေမဲ့ဒီအားကစားနဲ့ပတ်သက်ပြီးတော့ဖလားလို့အဓိပ္ပာယ်ရနော် final ကကြတော့ဘာဖြစ်လဲနောက်ဆုံးအပိသက်ပေါ့နော်ဘိုလ်လုပွဲပေါ့ winners ကကြတော့ဘာဖြစ်လဲအနိုင်ရတဲ့သူတွေပေါ့နော် losers ကကြတော့ရှုံးနေတဲ့သူကိုပြောတာပါ champions ကကြတော့ဘာဖြစ်လဲchampion ပေါ့ captain ကကြတော့အဖွဲ့ခေါင်းဆောင်အသင်းခေါင်းဆောင်ခေါ်တာပါဆိုတော့ဒါလေးကိုဖတ်ကြည့်အောင်နော် A competition is an organized event in which people try to win something by being the best, the fattest, etc. Individuals such as tennis players Serena Williams or Rafael Nadal, and teams such as Manchester United take part in different types of competition. So ဒီမှာတဝက်အရင်ဖတ်မယ်နော်ဆိုတော့ဒီဘာလဲဒီဘိုလ်လုပွဲပေါ့နော်ဘိုလ်လုပွဲ competition ဆိုတာကပေါ့နော် organized event ပေါ့နော်ဒီစုစည်းထားတဲ့လူတွေအဖွဲ့နဲ့ပေါ့နော်စုစည်းထားတဲ့ event တစ်ခုဖြစ်တယ်တဲ့အဲ့မှာဆိုလို့ရှိရင်ဘာဖြစ်လဲလူတွေကတစ်ခုခုပေါ့နော်နိုင်အောင်ပေါ့နော်ပွဲမှာနိုင်အောင်ကြိုးစားတယ်ဘာအဖြစ်လဲအကောင်းဆုံးအမြန်ဆုံးအဖြစ်လုပ်တဲ့ဟာမျိုးပေါ့နော်အဲ့ဒါကို competition လို့ခေါ်တယ်ပေါ့နော် individuals ကကြဥတယောက်ချင်းစီပေါ့နော်ဥပမာအဲ့ဒီ tennis player နော် tennis ကစားတဲ့လူဒီ Serena Williams တို့Rafael Nadal တို့ပေါ့နော်အဲ့ဒါမျိုးတွေကိုခေါ်တာပါပြီးတော့ teams ကကြတော့အဖွဲ့လိုက်ပေါ့နော်ဥပမာဆိုလို့ရှိရင် Manchester United ပေါ့နော်အဲ့လိုမျိုးတစ်ခုခုထဲမှာပေါ့နော်ပါဝင်နေတာပါဝင်နေပေါ့နော်အမျိုးမျိုးသောအားကစားတွေကိုအဲ့ဒါတွေကိုကြတော့ teams လို့ခေါ်ရပေါ့နော်ပြီးတော့ဆက်ဖတ်ကြည့်အောင်နော် tennis players and golfers enter tournaments such as the French Open. Football and ice hockey teams play in league competitions where they play against different teams. Many teams also play in cup competitions similar to tournaments. Example, the FA Cup or the World Cup, which ends with two teams playing against each other in a final. The winners are the champions. Example, Germany became World Cup champions in 2014, and Philip Lam received the cup as captain of the winning team. ဆိုဒီမှာပါပြောလဲဒီပေါ့နော်ဒီ tennis ကစားတဲ့သူတွေကောက်ရိုက်တဲ့လူတွေပေါ့နော်သူတို့ကဆိုလို့ရှိရင်ဗာလက်ဒီအားကစားပြိုင်ပွဲတွေမှာဝင်ရောက်ကြတယ်ဥပမာဆိုလို့ရှိရင်ပေါ့နော်ပင်တက်ကလုပ်တဲ့ပွဲတွေပေါ့နော်ပြီးတော့မှ football တို့ဒီရေခဲ hockey team တွေပေါ့နော်အဲ့ဒါတွေမှာပါကြတယ်ပေါ့နော်ဒီအသင်းချုပ်ကနေပြီးတော့နော်အဖွဲ့ချုပ်ကနေပြီးတော့ကျင်းပတဲ့ပွဲတွေမှာအဲ့လိုမျိုးသူတို့တွေကပါဝင်ကြတယ်ဥပမာအဲ့မှာဆိုလို့ရှိရင်ပေါ့နော်သူတို့တွေကသတင်းနဲ့သတင်းကိုရှင်းပြပြီးတော့ကစားကြတယ်ပေါ့ပြီးတော့တခြားအသင်းတွေတော်တော်များများကလည်းအများစုကလည်းဗာလဲဒီ cup competition ဆိုတော့ဒီဖလားပေါ့နော်ဖလားဘိုလ်လုပွဲတွေမှာပြိုင်နေပေါ့နော်ဒီ cup competition ဆိုတာက tournaments နဲ့ခက်ဆင်ဆင်ပါပဲဥပမာဆိုလို့ရှိရင်ဒီ FA Cup လိုမျိုးဟာတွေပေါ့နော် World Cup လိုမျိုးဟာတွေပေါ့နော်နောက်ဆုံးမှာဆိုလို့ရှိရင်တော့အဲ့လိုမျိုးတဆင့်ပြိုင်ပြီးတော့ပေါ့နော်နောက်ဆုံးမှာပဲဒီဘိုလ်လုပွဲပေါ့နော်ဘိုလ်လုပွဲမှာနှစ်သင်းမဲ့ကြံပြီးတော့သူတို့နှစ်ယောက်ကဘိုလ်လုရတယ်ပေါ့နော်ပြီးတော့အနိုင်ရတဲ့သူတွေကဆိုလို့ရှိရင်ဘာဖြစ်လဲ champion တွေဖြစ်တယ်ပေါ့နော်သူရဲ့ winners ရဲ့ opposite ကဘာလဲ losers เนาะဥပမာဆိုလို့ရှိရင်ဂျာမနီကဆိုလို့ရှိရင်ဒီ2014မှာဒီ World Cup ရဲ့ champion ဖြစ်လာတယ်ပေါ့နော်ပြီးတော့ဒီ Philip Lam ကကြတော့ဒီအနိုင်ရရှိတဲ့အဖွဲ့ရဲ့ဘာဖြစ်လဲ
အဲ့ဒီမှာပေါ့နော် Philip Lam ကဆိုလို့ရှိရင်ဒီအဖွဲ့ကိုစားပေါ့နော်သူကခေါင်းဆောင်ဖြစ်တဲ့အတွက်ဒီဖလားကိုသူလက်ခံရရှိခဲ့တယ်ပေါ့နော်ဆိုတော့ part C လေးကိုဆက်ပြီးတော့လေ့လာကြည့်ရအောင် reporting sports events เนาะဒီအားကစားပွဲတွေကိုထုတ်ပြန်ကြေညာခြင်းပေါ့နော်ဆိုတော့ feature ဆိုတာကဘာဖြစ်လဲအထင်ကရဖြစ်တော့ incredible race ကကြတော့မညုံနိုင်တော့တော့ပြိုင်ပွဲပေါ့နော် break record ဆိုတာကဘာလဲစံချိန်ချိုးခဲ့တယ်စံချိန်ချိုးတယ် outstanding ကကြတော့ဘာဖြစ်လဲထူးချွန်တော့ထင်ရှားတော့ consecutive ကကြတော့အစီအစဉ်လိုက်ဖြစ်တော့ championship ဆိုတာကတော့ဒီဘိုးဆွဲတာစုရတာကိုပြောတာပါ give up ကကြတော့အရှုံးပေးလိုက်တယ် superb ကကြတော့ဘာဖြစ်လဲထိတ်တန့်ပေါ့ရမ်းတော်တော့ပေါ့နော် lead ကကြတော့ဦးဆောင်တယ်လမ်းပြတယ်ဆိုတော့ဒါလေးကိုဖတ်ကြည့်အောင်เนาะဒီမှာကအကြောင်းအရာ၃ခုကိုပြောထားပါတယ် One incredible race In one of the most incredible races of all time, Jamaican athlete Usain Bolt won the 100 meters final at the 2016 Olympics. Although Bolt did not break his own world record of 9.69 seconds, he achieved a great victory running an outstanding time of 9.81 seconds. Usain Bolt has now won 3 gold medals in 3 consecutive Olympic Games, also known as the Triple Triple. ဆိုတော့ဒီမှာပြောရတယ်ဒါမယုံနိုင်လောက်အောင်ကောင်းတဲ့ပြိုင်ပွဲတစ်ခုပေါ့နော်ဆိုတော့ဒီမယုံနိုင်လောက်အောင်ကောင်းတဲ့ပြိုင်ပွဲတွေတဲကမှပေါ့နော်ပြိုင်ပွဲတစ်ခုကတော့တဲ့ဒီ Jamaican အပြေးသမား Usain Bolt ကဆိုလို့ရှိရင်ပေါ့နော်2016မှာဘာဖြစ်လဲ2016ရဲ့ final မှာသူက100မီတာနဲ့သူအနိုင်ရခဲ့တယ်ပေါ့နော်သူကဆိုလို့ရှိရင်တဲ့သူ့ရဲ့သူ့ရဲ့ပေါ့နော် record ဖြစ်တဲ့9.69 second ဟာကိုပေါ့နော်အဲ့အချိန်မှာသူမချိုးဖောက်နိုင်ဘူးစံချိန်မတင်နိုင်ခဲ့ပေမဲ့လည်းသူက9.81 second နဲ့သူကတကယ်ကောင်းဆုံးပေါ့နော်အပြေးသမားအနေနဲ့အောင်မြင်မှုသူရရှိခဲ့တယ်ပေါ့နော်သူကဆိုလို့ရှိရင်အခုကဆိုလို့ရှိရင်တဲ့ဒီ Olympic ပြိုင်ပွဲတွေမှာဆိုရှင်3ရွှေတံဆိပ်ကိုပေါ့နော်3ခုဆက်တိုက်သူရရှိထားတယ်ပေါ့နော်သူကို triple triple လို့လည်းခေါ်တယ်ပေါ့နော်ဆိုတော့ဒီအောက်ကဟာကိုဆက်ကြည့်အောင်နော်ဒါကတခြားတစ်ယောက်ပေါ့နော်ဒီအပေါ်ကတော့ဂျမေကန်အပြေးသမားဖြစ်တယ်ဒီတောက်ကဘာလဲဆိုတာဆက်ကြည့်အောင်နော်ဒီတောင်းရဘာလဲဆိုတာဆက်ကြည့်အောင်နော် another win for Kim Clijsters နော်တခြားပေါ့နော် Kim Clijsters ရဲ့အောင်ပွဲတစ်ခုအကြောင်းကြည့်အောင်ပေါ့နော်Kim Clijsters won the Women's US Open last night for the second time. She first won the championship in 2005, but gave up tennis in 2007 to have a baby. She returned in 2009 and is the first mother to win a Grand Slam for 29 years. ဆိုတော့ပြောရတယ်သူကဆိုလို့ရှိရင်ပေါ့နော်ဒီအမျိုးသမီးတွေရဲ့ဒီ US မှာပြုလုပ်တဲ့ဟာပေါ့နော် Women's US Open ပေါ့နော်အဲ့မှာမနေ့ကတော့ဆိုလို့ရှိရင်ဒုတိယအကြိမ်ပြုလုပ်တဲ့ဟာပေါ့နော်အဲ့မှာသူကအနိုင်ရရှိခဲ့တယ်တဲ့သူကဆိုလို့ရှိရင်ပေါ့နော်ဒီပထမ2005မှာပြုလုပ်တဲ့2005တုန်းကဆိုလို့ရှိရင်သူက championship မှာသူအနိုင်ရရှိခဲ့တယ်ပေါ့နော်ဒါပေမဲ့2009မှာတော့ဒီ tennis မှာသူကဘာဖြစ်လဲကလေးမွေးဖို့ရှိတဲ့အတွက်သူက give အရှုံးပေးလိုက်တယ်ပေါ့နော်ဟိုမပြိုင်ခဲ့ဘူးပေါ့နော်ပြီးတော့2009မှာသူကပြန်လာတယ်ပြီးတော့29နှစ်အတွင်းမှာပေါ့နော်ဒီ Grand Slam ပေါ့နော်ဒီ tennis Grand Slam မှာဆိုလို့ရှိရင်သူကမိခင်တယောက်အနေနဲ့ပေါ့နော်အနိုင်ရရှိပထမဆုံးပေါ့နော်အနိုင်ရရှိခဲ့တဲ့သူဖြစ်လာတယ်ပေါ့နော်ဒီဘက်ကိုဆက်ကြည့်အောင်နော် Canadian Grand Prix ဒါကတော့ကားနဲ့ပတ်သက်တယ်ပေါ့နော် Canada Grand Prix ပေါ့နော်ကားပြိုင်ပွဲတစ်ခုအကြောင်းပေါ့နော် There was a superb race for the Canadian Grand Prix. The winner, Lewis Hamilton, passed Sebastian Vettel and won by 5 seconds. But Nico Rosberg now leads the Drivers' Championship with
107 points 107 points ပေါ့နော်ဆိုတော့ဒါကကားပြိုင်ပွဲအကြောင်းဘာဖြစ်လဲအဲ့ဒါဆိုလို့ရှင်တကယ်ပေါ့နော်ထိတ်တန်းကားပြိုင်ပွဲတစ်ခုဖြစ်တယ်ပေါ့နော်ဗာလဲဒီ Canadian Grand Prix ဆိုတဲ့နာမည်ပေါ့နော်ပြီးတော့အဲ့မှာဆိုလို့ရှိရင်ပေါ့နော်အနိုင်ရရှိခဲ့တဲ့သူ Lewis Hamilton ဆိုလို့ရှိရင် Sebastian Vettel ကိုသူကကြော်ဖက်ပြီးတော့ပေါ့နော်5စက္ကန့်နဲ့နိုင်ခဲ့တယ်ပေါ့နော်ကြော်ပြီးတော့ပေါ့နော်5စက္ကန့်အတွက်နိုင်ခဲ့တယ်တဲ့ဒါပေမဲ့တဲ့အခုဆိုလို့ရှိရင်တော့ဒီဗာလဲ Nico Rosberg ကတော့ဒီကားမောင်းတဲ့သူတွေပေါ့နော်ဒီတကယ်ချန်ပီယံနေထဲမှာသူက109 point နဲ့ဦးဆောင်နေတယ်ပေါ့နော်ဆိုတော့ဒီမှာက language help ကိုကြည့်အောင်နော် superb incredible and outstanding can describe something or someone that is very good and of a very high quality example Pellet was a super footballer ဆိုတော့ဒီစာလုံးလေးတွေပေါ့နော် superb တို့ incredible outstanding တို့ဆိုတာပေါ့နော်တစ်ခုခုပေါ့နော်တစ်ခုခုဒါမှမဟုတ်လို့ရှိရင်တယောက်ရဲ့ပေါ့နော်အရန်တော်တဲ့အကြောင်းအရာဒါမှမဟုတ်လို့ရှိရင်အရန်ကောင်းတဲ့အရေးအသွေးတွေကိုသုံးတဲ့အခါမှာဖော်ပြချင်တဲ့အခါမှာဒီစာလုံးလေးတွေကိုသုံးတယ်ပေါ့နော်ဒါကတော့ဥပမာ Pellet was a super footballer เนาะသူကဆိုလို့ရှိရင်အကောင်းဆုံးအတော်ဆုံးထိပ်တန်းဘောလုံးသမားတစ်ယောက်ဖြစ်တယ်ပေါ့နော်ဆိုတော့လက်ကျင်ကန်းလေးကိုဆက်သွားရအောင် 42.1 Complete the verb forms with the correct past tense and past participle ဆိုတော့ဒီမှာကသူ့ရဲ့ verb forms တွေကိုဖြည့်ပေးရမှာဖြစ်တယ်ဥပမာဆိုလို့ရှိရင် number 1က present tense ကဘာဖြစ်လဲ win ပေါ့နော်ဒီသူ့ရဲ့ past tense ကဘာလဲ won ပြီးတော့ past participle ကဘာလဲ have won ဆိုပြီးတော့ပေါ့နော်သူ့ရဲ့ဟာတွေကိုဖြည့်ပေးရမှာဖြစ်တယ် 42.2 Choose the correct words to complete the sentences. Sometimes both are correct. ဆိုတော့မှန်ကန်တဲ့စာလုံးပေါ့နော်ဒီစာကြောင်းအတွက်မှန်ကန်တဲ့စာလုံးတွေကိုရွေးပေးရမယ်တခါတလေဆိုလို့ရှိရင်နှစ်ခုလုံးကမှန်နေတတ်တယ်ပေါ့နော် 42.3 ကကြတော့ complete the sentences เนาะဒီစာကြောင်းတွေကိုဖြည့်ဆွတ်ပေးရမှာဖြစ်တယ် 42.4 complete the crossword What is the vertical word in gray ဆိုတော့ဒီဘက်ကပေါ့နော်စာကြောင်းလေးတွေပေါ့နော်ဒါလေးတွေကိုဖတ်ပြီးတော့ပေါ့နော်သူ့ရဲ့အဓိပ္ပာယ်ကိုဖော်ပြတဲ့စာလုံးလေးကိုဒီမှာနံပါတ်နဲ့ရေးသွားပေးရမှာဖြစ်တယ်ပြီးတော့ဒီ downlight ပေါ့နော်ဒီ downlight စာလုံးကပေါ့နော်ဘာလဲဆိုတာကြည့်အောင်ပေါ့နော်ဘာလဲနောက်ဆုံးတစ်ခုကတော့ 42.5 over to you เนาะဒါကတော့ဖြေဖို့ဖြစ်တယ်ပေါ့နော် Answer the questions if possible compare your answers with someone else ဆိုတော့ဒီမိကုန်းတွေကိုဖြေပေးရမယ်ပေါ့နော်စင်ပြေတယ်ဆိုလို့ရှိရင်နေ့ရက်ဖြေကိုတခြားတရားရောက်နဲ့နိုင်ရှင်ကြည့်ပေါ့နော်ဆိုတော့ဒီမှာ၅ခုရှိပါတယ် Number 1 Have you ever taken part in a sports competition เนาะနင်ဒီအားကစားပွဲတွေမှာပေါ့နော်ပါဝင်ခဲ့ဘူးလားတဲ့ Number 2ကကြတော့ဗာလဲ Have you ever won anything เนาะနင်တခုခုအနိုင်ရရှိခဲ့ဘူးလားတခုခုနိုင်ခဲ့ဘူးလား Number 3 Have you ever been captain of a team နင်ပေါ့နော်ဒီအသင်းတစ်ခုရဲ့ခေါင်းဆောင်เนาะခေါင်းဆောင်ဖြစ်ဘူးလားနောက်တစ်ခု Have you ever come first second or third in a race เนาะနင်ပြိုင်ပွဲတစ်ခုခုမှာပထမဒါမှမဟုတ်လို့ရှိရင်ဒုတိယဒါမှမဟုတ်တတိယရဘူးလားနောက်ဆုံးတစ်ခုပေါ့နော် Number 5 Have you ever watched an individual or team in a final at the game or on television ပေါ့နော်ဒီပေါ့နော်ပြိုင်ပွဲတွေပေါ့နော်တစ်ခုချင်းစီပြုလုပ်တဲ့ပွဲတွေဒါမှမဟုတ်အသင်းနဲ့အသင်းဖွဲ့နေပေါ့နော်အဲ့လိုမျိုးပွဲတွေပေါ့နော်အဲ့ဒါတွေရဲ့နောက်ဆုံး final ပွဲတွေကိုပေါ့နော်ဒီသူ့ရဲ့ game တွေမှာပဲဖြစ်ဖြစ် TV မှာပဲဖြစ်ဖြစ်ကြည့်ဘူးလားတဲ့ဆိုတော့ဒါလေးတွေကိုဖြည့်ကြည့်ပါနော် Okay guys thank you so much for joining me and I look forward to see you in next lesson bye bye Hello everyone welcome back to English vocabulary in use pre-intermediate and intermediate level Today, shall we proceed to Unit 43, Books and Films?
ဆိုတော့စာအုပ်နဲ့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ဗောနော်ဒီကနေ့လေ့လာကြည့်ရအောင်ဆိုတော့ဒီမှာကျမတို့အပိုင်းနှစ်ပိုင်းကိုခွဲပြီးတော့လေ့လာရမှာဖြစ်တယ် part A ကတော့ books เนาะစာအုပ်တွေနဲ့ပတ်သက်ပြီးတော့လေ့လာမှာဖြစ်တယ် part B ကတော့ films เนาะဒီရုပ်ရှင်နဲ့ပတ်သက်ပြီးတော့ဗောနော်လေ့လာရမှာဖြစ်တယ်ဆိုတော့ part A လေးကိုအရင်ဆုံးကြည့်ရအောင် books ဆိုတော့ literature ဆိုတာပါလေ literature ဆိုတာစာပေမျိုးပြောတာဖြစ်တယ်เนาะ fictions ကကြတော့ဘာဖြစ်လဲစိတ်ကူးရင်ဝတ္ထုပြောတာပါ novels ကကြတော့ဘာလဲဝတ္ထုရှည်တွေပေါ့เนาะ novels လို့ခေါ်တယ်ပြီးတော့ trailers ကကြတော့ဘာလဲဒီလှုပ်ဝက်သေးဖို့နဲ့ပတ်သက်တယ်ပေါ့เนาะကြောက်စရာကောင်းတဲ့ဟာတွေပေါ့เนาะလှုပ်ဝက်သေးဖို့ဝတ္ထုတွေကိုခေါ်တာဖြစ်တယ်science fiction ကြတော့ဒီသိပ္ပံနဲ့ပတ်သက်တယ်ပေါ့နော်ဆိုင်တဲ့ဝတ္ထုဖြစ်တယ် author ကကြတော့စာရေးတဲ့သူကိုခေါ်တာပါ biographies ကကြတော့ဗာလဲအထုပ်ဖတ်ကြီးကိုပြောတာပါနော် poetry ကကြတော့ဒီကဗျာစာပေတွေကိုခေါ်တာ poets ကကြတော့ဗာလဲကဗျာဆရာတွေပေါ့နော် poems ကကြတော့ဗာလဲကဗျာဖြစ်တယ်ပြီးတော့ century ကကြတော့ဗာလဲနှစ်တရာစုကိုခေါ်တာဖြစ်တယ်နော်ဆိုတော့ဒီမှာစာပိုက်လေးကိုဖတ်ကြည့်အောင် I used to hate literature at school but now I read a lot I started off with fiction I read hundreds of novels mostly thrillers and science fiction my favorite author is John Le Carre နော်ဆိုတော့ဒီမှာကဒီတယောက်ကပြောထားတယ်ပေါ့နော်တဝက်ပဲဖတ်မယ်နော်နောက်မှဆက်ဖတ်မယ်ပထမဒီမှာပါပြောတယ်ငါကတော့ဆိုလို့ရှိရင်ဒီစာပေနဲ့ပတ်သက်ပြီးတော့ကျောင်းမှာတော့ပေါ့နော်စာပေနဲ့ပတ်သက်ပြီးတော့ရန်မုန်းတယ်တဲ့ဒါပေမဲ့အခုဆိုလို့ရှိရင်တော့ငါအများကြီးဖတ်လာပြီတော့နော်ငါအများကြီးဖတ်လာပြီငါပေါ့နော်ဒီစိတ်ကူးရင်ဝတ္ထုလေးတွေကိုစပြီးတော့ပေါ့နော်ဖတ်ခဲ့တယ်အဲ့ဒါစိတ်ကူးရင်ဝတ္ထုလေးတွေနဲ့အရင်စခဲ့တယ်ပေါ့နော်ပြီးတော့ငါဝတ္ထုတွေအများကြီးကိုငါဖတ်ခဲ့တယ်တဲ့အများအပြည့်တော့ဒီတက်ထိတ်ရင်ပိုဝတ္ထုတွေနဲ့ဒီသိပ္ပံဝတ္ထုတွေဖြစ်တယ်ပေါ့နော်ငါရဲ့အကြိုက်ဆုံး author စာရေးဆရာကတော့တဲ့ John Le Carre ဖြစ်တယ်တဲ့နော် Recently I've started reading quite a lot of biographies and even some poetry Two of my favorite poets are Antonio Machado and Federico Garcia Lorca. They both wrote poems in the early 20th century เนาะမကြသေးမီတုန်းကဆိုလို့ရှိရင်ငါကတဲ့ဒီထုတ်ပတ်တိတွေနဲ့ biography တွေနဲ့ပတ်သက်တဲ့ဟာတော်တော်များများပေါ့เนาะငါစတင်ဖတ်ခဲ့တယ်တဲ့ပြီးတော့ပေါ့เนาะဒီကြပြစာပေတွေလည်းပါတယ်ပေါ့เนาะငါရဲ့အကြိုက်ဆုံးကြပြဆရာတွေကတော့သူတို့နှစ်ယောက်ဖြစ်တယ်ပေါ့နော် Antonio Machado နဲ့ Federico Garcia Lorca တို့ဖြစ်တယ်ပေါ့နော်သူတို့တွေကဆိုလို့ရှိရင်တဲ့ကြပြတော်တော်များများကိုကြပြတွေကိုပေါ့နော်ဒီ20ရာစုအစောပိုင်းလောက်မှာရေးခဲ့တယ်တဲ့နော်ဆိုတော့ part B ကိုဆက်ပြီးတော့လေ့လာကြည့်အောင် films horror films ကကြတော့ဗာလေဒီကြောက်စရာရုပ်ရှင်တွေပေါ့နော်တရေကားမျိုးတွေပေါ့နော်အဲ့လိုမျိုးတိတ်ထိတ်ရင်ပို့ရုပ်ရှင်တွေခေါ်တာဖြစ်တယ် reviews ကကြတော့ဗာလေသူပြန်ပြီးတော့ပေါ့နော် reviews လုပ်ထားတဲ့ဟာတွေပေါ့နော်ပြန်သုံးသပ်ထားတဲ့ဟာတွေဝေဖန်ထားတာတွေပြောတာဖြစ်တယ် star ကြတော့ဗာဖြစ်လဲတကယ်ထူးချွန်တဲ့တရုပ်ဆောင်တွေကို star လို့ခေါ်တယ်ကျယ်ပွင့်ပေါ့နော်complicated ဆိုတာကတော့ရှုပ်ထွေးတယ်နားလည်ရခက်တာပေါ့နော်entertainment ကကြတော့ဖျော်ဖြေမှုဖြစ်တယ် comedies ကကြတော့ဒီဟာတာတွေပေါ့နော် romantic comedies ကကြတော့ဒီစိတ်ကူးရဲ့ဟာတာလေးပေါ့ what's on ဆိုတာကဘာပြလဲပေါ့နော် fancy ကကြတော့ဒီ verb အနေနဲ့သုံးထားတာပေါ့နော်ကြိုက်တယ်လို့အဓိပ္ပာယ်ရတယ် films director ကကြတော့ရုပ်ရှင် director ကိုခေါ်တာပါပြီးတော့ latest ကကြတော့ဒီနောက်ဆုံးကိုပြောတာဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာကဒီလူတွေရဲ့ films နဲ့ပတ်သက်တဲ့ဟာတွေပေါ့နော်သူတို့ရဲ့ဖော်ပြချက်တွေသူတို့ပြောထားတာလေးတွေဖြစ်တယ်ပေါ့နော် How do you decide which films you are going to see နော်နင်ဘယ်လိုမျိုးရုပ်ရှင်တွေကိုကြည့်မလဲဆိုတာဘယ်လိုဆုံးဖြတ်လဲပေါ့နော်ဘယ်လိုမျိုးရုပ်ရှင်တွေကိုနင်
ကြည့်တယ်ပေါ့နော်ကဲဒီတယောက်ကဘာပြောလဲ If it's a horror film I usually go and see it I love horror films เนาะဘာပြောရလဲအကယ်၍ဒီပေါ့နော်တဲတဲ့ရင်ပိုကြောက်စရာကောင်းတဲ့ရုပ်ရှင်ဆိုလို့ရှိရင်တဲ့ငါပေါ့နော်အများရန်သွားပြီးတော့ကြည့်တယ်ပေါ့နော်ငါဒီကြောက်စရာတဲတဲ့ရင်ပိုရုပ်ရှင်တွေကိုငါကြိုက်တယ်ပေါ့နော်ဒီတယောက်ကဘာပြောလဲ If the films get good reviews then I often go and see it เนาะဒီရုပ်ရှင်ကဆိုလို့ရှိရင် review ကောင်းတယ်ဆိုလို့ရှိရင် review ကောင်းတယ်ဆိုတာဘယ်မှာတွေ့ရလဲဆို opinions in a newspaper or magazine เนาะဒီသတင်းစာတွေ magazine တွေမှာပေါ့เนาะထင်မြင်ချက်တွေရေးထားတဲ့ဟာမျိုးတွေကို reviews လို့ခေါ်ရပေါ့เนาะအဲ့ဒါတွေ reviews ကောင်းတယ်ဆိုလို့ရှိရင်ငါမကြာခဏသွားကြည့်တယ်တဲ့เนาะဒီတယောက်ကဘာပြောလဲ If there's a big star in it then I'm more likely to see it I don't normally go and see films if I don't recognize the names of the name of the actors เนาะဘာပြောလဲဒီပေါ့နော်ဒီတရုပ်ဆောင်ပေါ့နော်တကယ်နာမည်ကြီးပေါ့နာမည်ကြီးတရုပ်ဆောင်ငါအဲ့ထဲမှာပါတယ်ဆိုလို့ရှိရင်ပေါ့နော် star တို့ဘာပြောတာလဲ famous actor เนาะနာမည်ကြီးတရုပ်ဆောင်ငါတဲ့ဒီထဲမှာရုပ်ရှင်ထဲမှာပါတယ်ဆိုလို့ရှိရင်ငါပို့ပြီးတော့နော် more likely to see this ဆိုပို့ပြီးတော့ကြည့်ချင်စိတ်ဖြစ်တယ်ပို့ပြီးတော့ကြည့်ဖြစ်တယ်ပေါ့နော်ပြီးတော့တဲ့ငါတဲ့ပုံမှန်ဆိုလို့ရှိရင်ပေါ့နော်ဒီမျိုးငါမသိတဲ့နာမည်နဲ့တရုပ်ဆောင်တွေပါလို့ရှိရင်ငါသွားကြည့်လို့မရှိဘူးပေါ့နော်ဒီကြောက်ကဘာပြောလဲ I'm not interested in films that are serious or complicated I only go to the cinema for entertainment เนาะဒီရုပ်ရှင်တွေရာဆိုလို့ရှိရင်မအရန် serious ဖြစ်တာမျိုးတွေနားလည်ရခက်တဲ့ဟာမျိုးတွေဆိုလို့ရှိရင်ပေါ့နော် complicated ဖြစ်တဲ့ဟာမျိုးတွေဆိုလို့ရှိရင်တဲ့ငါစိတ်ဝင်စားဘူးပေါ့နော်အဲ့လိုမျိုးရုပ်ရှင်တွေစိတ်ဝင်စားဘူးတဲ့ငါဒီရုပ်ရှင်ကိုသွားတာကပျော်ပြမှုတက်သွားတာဟောနော်ဒီဘယ်လိုခေါ်မလဲစိတ်ကိုပေါ့နော်စိတ်အပန်းဖြေဖို့အတွက်ကိုသွားတာဖြစ်တယ်ပေါ့နော်ကို enjoy လုပ်ဖို့ပေါ့နော်ဒီတယောက်ကဘာပြောလဲကြည့်အောင် I like comedies and especially romantic comedies I go and see anything that Ashton Kutcher is in ငါကတဲ့ဒီဟာတရုပ်ရှင်လေးတွေကိုကြိုက်တယ်ပေါ့နော်ရည်စရာကောင်းတဲ့ဟာမျိုးလေးတွေပေါ့နော်အထူးသဖြင့်ပေါ့နော်ဒီစိတ်ကူးရင်ဟာတဟာမျိုးတွေပေါ့နော်ဒီဟာတကားတွေမှာ love story လေးတွေပါတဲ့ဟာမျိုးတွေပေါ့နော်ပြီးတော့ဥမာဆိုလို့ရှိရင်ပေါ့နော်ဒီ Ashton Kutcher တို့ပါတယ်ဆိုလို့ရှိရင်ငါသွားကြည့်တယ်ပေါ့နော်ဒီတယောက်ကဘာပြောလဲ I look to see what is on and go to anything that I fancy seeing ဆိုတော့ငါရုပ်ရှင်ရုံမှာပေါ့နော်ဘာပြလဲဆိုတော့ငါအမြဲတမ်းကြည့်ရပေါ့နော်တွားကြည့်ရပေါ့နော်ပြီးတော့ငါကြည့်ကျင်တယ်ပေါ့နော်ကြည့်ကျင်တယ်ဆိုလို့ရှိရင်တဲ့ကြည့်လိုက်တယ်ပေါ့နော်ကဲနောက်ဆုံးတစ်ယောက်ကတော့ For me the film director is the most important thing I always go and see the latest film by directors I really like such as Ben Affleck ဆိုတော့ပြောရလဲငါတက်ကတော့တဲ့ဒီ director ကအရေးအကြီးဆုံးပဲပေါ့နော်ဥပမာပေါ့နော်ဒီ Ben Affleck တို့လိုမျိုး director တွေလောက်ထားတဲ့ပေါ့နော်ဒီနောက်ဆုံးထွက်တဲ့ရုပ်ရှင်တွေဆိုလို့ရှိရင်ငါအမြဲတမ်းသွားပြီးတော့ကြည့်တယ်တဲ့ဆိုတော့ဒီမှာ language help လေးကိုကြည့်အောင်နော်ဒါကတော့သုံးနှုန်းလေးတွေပေါ့နော် noun အနေနဲ့သုံးတာရယ်လူအနေနဲ့သုံးတာရယ် verb အနေနဲ့သုံးတာရယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဘာဖြစ်လဲ entertainment ကကြတော့ဖျော်ဖြေမှု entertainer ကကြတော့ဖျော်ဖြေတဲ့လူ entertain ကကြတော့ဖျော်ဖြေသည်ပေါ့နော် review เนาะဒါပြန်လဲသုံးသပ်တဲ့ဝေဖန်တယ်ပေါ့နော် reviewer တော့သုံးသပ်တဲ့လူကိုခေါ်တာ review ကကြတော့သုံးသပ်သည် acting ကကြတော့တရုပ်ဆောင်ခြင်း actor ဆိုတာကတရုပ်ဆောင် act ကကြတော့တရုပ်ဆောင်သည်နောက်ဆုံးတစ်ခုကတော့ directing เนาะဒီဘယ်လိုခေါ်မလဲညွှန်ကြားတယ်အရာပေါ့နော်ညွှန်ကြားခြင်းပေါ့နော် director ကြတော့ဒီရုပ်ရှင်ညွှန်ကြားတဲ့သူပေါ့နော် direct ကကြတော့လက်ညွှန်နဲ့ညွှန်ကြားတယ်ပေါ့နော် okay ဆိုတော့ exercise လေးကိုကြည့်အောင်နော် 43.1 Find 12 more words across or down connected with books and films เนาะဆိုတော့ဒီမှာဒီတွေကဒီဇာတ်ရမှာပေါ့နော်နောက်ထပ်ရုပ်ရှင် sorry စာအုပ်တွေရုပ်ရှင်တွေနဲ့ပတ်သက်တယ်ပေါ့နော်စာလုံးလေးတွေ12လုံးကိုရှာပေးရမှာဖြစ်တယ်down လိုက်ဖြစ်မယ်အလျားလိုက်ဖြစ်မယ်ပေါ့နော် 43.2 ကကြတော့
Cross out one round word in each sentence. Write the correct word at the end เนาะဒီစာကြောင်းအတိုင်းမှာရှိတဲ့မှားနေတဲ့စာလုံးလေးတွေကိုချစ်ပေးရမယ်ပြီးတော့အမှန်ပြန်ပြင်ပေးရမယ်ပေါ့နော် 43.3 Complete the sentences with the correct form of the word on the right เนาะဒီစာကြောင်းတွေကိုပေါ့နော်ဘယ်လိုခေါ်မလဲဒီ sentence တွေကို word ဖြည့်ဆွတ်ပေးရမယ်တဲ့ the correct form of the word on the right เนาะဒီမှာရှိတယ်ပေါ့နော်ဒီမှာရှိတဲ့စာလုံးတွေရဲ့မှန်ကန်တဲ့ form ကိုပေါ့နော်ဒီ column မှာရေးပေးရမှာဖြစ်တယ် 43.4 ကကြတော့ complete the dialogue เนาะဒီစကားစကားစက်တွေစကားပြောတွေကိုဖြည့်ဆွတ်ပေးရမှာဖြစ်တယ်နောက်ဆုံးတစ်ခုကတော့ 43.5 over to you เนาะဒါကတော့ question တွေဖြည့်ပေးရမှာပေါ့နော် answer the questions if possible compare your answers with someone else เนาะမိကုန်းတွေဖြည့်ပေးမယ်စင်ပြေတယ်ဆိုလို့ရှိရင်နေ့ရဲ့ဖြည့်ကိုတခြားလူရဲ့အဖြည့်တွေနဲ့နှိုင်းယှဉ်ကြည့်မယ်ပေါ့နော်ဒီမှာက၄ခုရှိပါတယ် Number 1 Do you read novels or poetry? If so, what do you like? Who are your favorite authors? เนาะနင်ဝတ္ထုတွေကဗျာစာတွေဖတ်လားတဲ့ကိဖတ်တယ်ဆိုလို့ရှိရင်ပေါ့နော် if so ဆိုတာကပါနော်ဟုတ်တယ်ဖတ်တယ်ဆိုလို့ရှိရင်နင်ဘာကိုကြိုက်လဲတဲ့ဘယ်သူတွေကနင်ရဲ့အကြိုက်ဆုံးစာရေးဆရာတွေကဘယ်သူလဲတဲ့နော်နောက်တစ်ခု Do you go to the cinema? If so, how do you decide which films to go and see? နင်ရုပ်ရှင်သွားလားတဲ့ကိသွားတယ်ဆိုလို့ရှိရင်ဘယ်လိုမျိုး film တွေကိုဘယ်လိုမျိုးရုပ်ရှင်တွေပေါ့နော်ဘယ်လိုမျိုးဘယ်ရုပ်ရှင်ကိုပေါ့နော်နင်ဘယ်လိုသွားပြီးကြည့်လဲဆိုတာဘယ်လိုဆုံးဖြတ်လဲပေါ့နော်ဘယ်လိုစဉ်းစားပြီးတော့သွားကြည့်လဲနောက်တစ်ခုကကြတော့ Do you often read films reviews เนาะဒီရုပ်ရှင် reviews တွေကိုနင်မကြာခဏဖတ်လေ့ရှိလားတဲ့ကဲနောက်ဆုံးတစ်ခုကတော့ What are your favorite films? Who are your favorite actors เนาะနင်ရဲ့အကြိုက်ဆုံးရုပ်ရှင်တွေကဘာတွေလဲတဲ့နင်ရဲ့အကြိုက်ဆုံးသရုပ်ဆောင်တွေကဘယ်သူတွေလဲတဲ့เนาะ Okay ဆိုတော့ဒီ exercise ကလေးတွေကိုဖြည့်ကြည့်မယ်เนาะ Okay, that's for today and I look forward to see you in next lesson. Bye bye and thank you.